အားလုံးပဲမင်္ဂလာပါလို့နိုင်စားလိုက်အိမ်လေးမှာနှုတ်ခွန်းဆက်ပါတယ်မင်းစားနေကြလားစားပြီးကြပြီလားလမ်းမလေးတွေအသေးလေးတွေရောက်လာတယ်ကျေးဇူးများတင်ပါတယ်နုနုခေမင်္ဂလာပါကျော်ထက်ဟယ်လိုဦးနိုင်နဲ့ဟယ်လိုကျော်ထက်ညင်ကြီးအောင်မင်္ဂလာပါရွှေသေးရေမင်္ဂလာပါသူစာထွန်းဟိုင်းကိုတင်မျိုးထွန်းမင်္ဂလာပါဧပြီဆွေမင်္ဂလာပါတမင်စားပြီးကြပြီလားဘဲဦးမမင်္ဂလာပါရွှေသေးကစာညီမလေးစာဖတ်မြောက်ရပြန်သူစာထွန်းညင်ညင်းသားမင်္ဂလာပါချိုချိုခိုင်ဟာလက်ကလေးဝှေ့ကရမ်းတာနဲ့ရွှေသေးကမကြည့်ရတာကြာပြီဦးနိုင်လို့ပြောတာလားညီမလေးစုလွှမ်းတဲတာဟိုင်းဒီတီလေးမင်းထိုင်မင်္ဂလာပါဒီဒီရေဒီညကဦးနိုင်ကဘာစားမှုလဲဆိုရင်ဦးနိုင်တို့ page မှာဦးထက်ရောက်လာတဲ့ဒီအရန်အားပေးချမ်းကြတဲ့ဘဲသားခေါက်ဆွဲเนาะဒီဘဲသားခေါက်ဆွဲယူရီးယားเนาะထိုင်းနိုင်ငံထုတ်ဘဲသားခေါက်ဆွဲလေးကိုစားမယ်เนาะဘဲသားခေါက်ဆွဲလေးရှိတယ်ဥချိန်မှာခေါက်ဆွဲလေးနဲ့ပတ်သက်လို့မေးထားတဲ့လူတက်ကိုဒီည live လေးလုပ်ပြခြင်းဖြစ်ပါတယ်အဲ့တော့ဒီဘဲသားခေါက်ဆွဲလေးက10တော့ကိုဦးနိုင်ရှင်မှာ10တော့တပတ်ကင်ကို6000နဲ့ဝယ်လို့ရပါတယ်အဲ့တော့ဒီကယ်လို့ဘဲသားကိုအရင်နဲ့ပေါ့နော်အရသာကိုသူကဘာမှထပ်တဲ့စရာမလိုဘူးသူ့အရာတော်တော်လေးကိုချွတ်ချွတ်အီအီလေးနဲ့စားလို့တော်တော်ကောင်းပါတယ်ခင်ရိုးစီမင်္ဂလာပါသေးဝါမင်္ဂလာပါလင်းစကိုင်းမင်္ဂလာပါနေစဉ်ဖြိုးမင်းမင်္ဂလာပါအဲ့တော့ဒီဥစ္စာလေးကိုပြချင်တယ်နော်ဦးနိုင်ကကေအစ်စ်နဲ့လမ်းနေတယ်ဖြူတယ်ဦးနိုင်ဆိုတာတင်ပေးထားတယ်လေအဲ့ဒါကိုပြီးခဲ့တဲ့first wave တော့ကလည်းဦးနိုင်အိမ်မှာသူ့ကို home service ခေါ်ပြီးညှက်တယ်ညှက်တော့အဲ့လိုပဲ page ကလူတွေမေးကြတော့ဦးနိုင်သူ့ကို post လေးတင်ပေးလိုက်တဲ့အခါမှာပဇွန်တောင်တို့လမ်းမရောတို့ကအားလုံးတော်တော်များများပေါ့လေအိမ်ခေါ်ပြီးတော့ home service ညှက်ကြတယ်အရန်လေးကြိုက်ကြတယ်သူတို့လေကျော်စင်ကစားပါအောင်ကြီးအဲ့တော့အရန်လေးကြိုက်ကြတော့ဟိုနိုင် post တင်ပေးရတယ်အရန်ကိုပျော်သွားပါအားလုံးအဆင်ပြေကြဒီချက်မှာအပြည့်မထွက်နဲ့ယောက်ျားရော main ကလေးရောညှက်ပေးတယ်နော်အရန်မိုက်တယ်သူ့လေရသိလားခိုင်မျိုးထုံးခေါင်းမိုးတွေလဲထားတာဟုတ်တယ်ခိုင်မိုးတွေလဲပလိုက်တယ်စိတ်တွေရန်ညစ်လာလို့ပထမကရုံးတော့တုံးဖို့စဉ်းစားသေးတယ်ကရုံးနေတော့မကောင်းသေးပါဘူးလေဒီရုံးနေရအဲ့တော့ရွှေသေးရေနားလိုလေးတွေပါအဲ့တော့ဒီဥစ္စာဒီခောက်ဆဲအရသာနော်ဒါဘဲသားရတာကိုယောက်ျားအောင်လည်းထပ်ပြီးတော့အတိပေးခြင်းဖြစ်ပါတယ်ဘဲသားကို10တုပ်ကုန်နိုင်တော့6000နဲ့ပြန်ပြီးဝေးပါတယ်ဒါဘဲသားရတာတော့ဝက်ချိုနော်ဝက်ချိုရတာဆိုလို့ရှိရင်ဒီဥစ္စာကတော့တော့အားလုံးဒီထဲမှာ6တုပ်ပါတယ်တော့ weight လည်းများတယ်တဲ့မို့တော့6တုပ်ကို9500ကျပ်ဖြစ်ပါတယ်ဒါကတော့ဝက်သားရတာဖြစ်ပါတယ်ဒီခောက်ဆွဲတွေစားမယ်ဆိုရင်အရင်နဲ့ပတ်သက်တဲ့ခောက်ဆွဲတွေစားမယ်ဆိုတော့ပထမတရေကိုပြုတ်ပြီးလို့ရှိရင်တွန်မလိုက်ပါနော်အဲ့တော့စားပါများလာလို့ရှိရင်ဦးနိုင်တို့အစင်မပြေဖြစ်ပါဆိုလို့ပါကျမ်းမာရေးနဲ့ပတ်သက်တာအဲ့တော့ခောက်ဆွဲတွေစားတော့မယ်ဆိုလို့ရှိရင်ပထမတရေကိုတော့ပြုတ်ပါမပြေးပါနဲ့ပထမတရေကိုတွန်လိုက်ပါတွန်ပြီးတော့မှစားကြပါသထားအောင်မင်္ဂလာပါဒေါ်ဆိုဝေမင်္ဂလာမမီလိုက်ဘူးဥမစားတာမီတယ်ဥမစားတာခင်ခမင်္ဂလာပါခိုင်ဘိုမြင့်မင်္ဂလာပါရမိုးတဲရီပေးတာကျေးဇူးများတင်ပါတယ်နော်အဲ့တော့ဘာလေးနဲ့စားကြလဲနောက်မနေ့ကတင်ထားတဲ့ကြက်သားအုံတို့ရတာကိုကြိုက်ကြလားနောက်ဒီကြားမှာဟင်းဘောတွေတင်တာကိုသိပ်ပြီးတော့မကြည့်ပြကြဘူးเนาะအဲ့တော့မအားဘူးလို့လည်းထင်တယ်ကိုယ့်အကိုပဲကိုယ့်အိမ်နဲ့ကိုကိစ္စနဲ့ကိုတိုက်ပတ်နေကြလို့ထင်ပါတယ်မဲဟိုမှာဟင်းဘောတွေကြည့်ဖို့ကလည်းအရင်လည်းအရေးမကြည့်ပါဘူးဒါပေမဲ့လည်းကြည့်လိုက်တဲ့အခါမှာcomment လည်းနေတယ် like တွေလည်းနေတယ်ဖြစ်တဲ့ကြောင့်မို့ကိုယ့်ရဲ့အစားလိုက်ရလူတွေမအားကြဘူးလားနေသားမကောင်းကြဘူးလားအဲ့လိုမျိုးတွေတွေးမိပါတယ်နိုရာလေးကီလီရှာဟာလားမမူယာသူစားတော့ဦးနိုင်ကအရမ်းမိုက်တယ်တဲ့ကြည့်နေလူတွေမိုက်တော့ဦးနိုင်လည်းမိုက်သွားတာပေါ့နော်နည်းနည်းမိုက်အောင်နေနေမှာခေါင်းမိုးတွေပဲလဲပလိုက်တယ်လေနော် share တဲ့ဘာမှမပြောရသေးဘူးစပြီးတော့ share ထားပေးတယ်ကျေးဇူးများတင်ပါတယ်ညီမလေးစိုးမို့မူးဝေသူတဲ့မြန်လေးစားပြပါတဲ့စားမှရတိတ်ပြီးတော့ဘယ်လိုခေါ်မလဲအရန်ကောင်းတဲ့ဟိုဘယ်လိုအရန်စားခြင်းစိတ်ဖြစ်ပေါ်မဲ့ဟာမျိုးတော့မဟုတ်ပါဘူးခောက်ဆဲပြုတ်ဆိုတာလူတိုင်းစားနေတယ်ရပါပဲလေနော်တီဝင်းမှာကျင်တယ်တဲ့ညီမလေးအမှားပါအဲ့တော့ CPU လာကြလို့ရတယ်ခုနကအခုစားပြမှာတော့ဒီဟာလေးပဲဖြစ်ပါတယ်ဘဲသားရတာခောက်ဆဲဖြစ်ပါတယ်
10တို့ကိုဥနိုင်ရှင်မှာ6000ကျန်နဲ့အားပေးလို့ရပါတယ်ဝက်ချိုရတာဆိုလို့ရှင်တော့ဒီဥစ္စာဖြစ်ပါတယ်ဝက်ချိုရတာတော့ဥနိုင်တို့9တို့ကိုသူက sorry 6တို့ကို9500ကျန်ဖြစ်ပါတယ်နော်ဖတ်ချလောက်ဆိုဖွင့်လိုက်မယ်အဲ့တော့နောက်ပြီးတော့လေဥနိုင်နောက်တစ်ခုပြောချင်တာလေအိမ်မှာဘယ်ပါလဲတချို့ဘဲဥစားငံကြိုက်လို့လှုပ်ရှားမယ်ဆိုလို့ရှိရင်အမြန်နီးလေးပေါ့လူလဲတိတ်ပြီးတော့သွေးလဲမတိုးဘူးเนาะတိတ်လဲသွေးမတိုးပဲနဲ့မြန်လေးလဲစားလို့ရမယ်ပြီးလို့ရှိရင်နိုင်တို့ဒီဘဲဥစားငံပြုတ်ပြီးတော့တုတ်တာဖြစ်အထောင်းထဲမှာပဲထည့်ထားဖြစ်တင်ဆက်လောက်တာဖြစ်စားနိုင်တယ်လို့ဘဲဥအချင်းချက်စားလို့ရတယ်ဘဲဥအချင်းချက်စားတဲ့အခါမှာဘာဖြစ်သွားလဲဆိုတော့သူကအထက်မှာအငံတက်လေးကပါပါလေးပါနေပြီဖြစ်တဲ့ကြောင့်မို့ချက်လိုက်လို့ရှိရင်ဟင်းကထိထိမိမိနဲ့အရင်ကိုစားလို့ကောင်းတယ်အဲ့တော့ဒါတော့သူ့အနှစ်ကလည်းဒီမှာအနှစ်တော့အဲ့လိုဖြစ်နေပြီเนาะရေရေလေးနဲ့အထက်မှာစီစီလေးဖြစ်သွားပြီ10ရက်ပဲထားထားတယ်အဲ့တော့ဘဲဥစားငံလုံးတော့မယ်ဆိုလို့ရှိရင်တော့ခုနကတော့ဘဲဥကိုရေသေးချာပြောင်းစိမ့်မယ်เนาะအစိမ့်ပတ်တဲ့သေးချာပို့ပြီးတော့3ရေလောက်ဆေးလိုက်မယ်ဆေးပြီးတော့ရေစစ်ထားမယ်ရေစစ်ထားပြီးမှကိုထည့်မဲ့ plastic ဘူးပဲဖြစ်ဖြစ်ဖန်မလင်းပဲဖြစ်အဲ့ထက်မှာဟိုမှာဘဲဥအလုံး30ဥပမာထည့်မယ်ဆိုရင်30ကိုအရင်ထည့်ကြည့်လိုက်ထည့်ပြီးမှရေလောင်းချလိုက်ရေလောင်းထားပြီးသူရေကအပေါ်မှာပေါ်နေရမယ်အဲ့ကြရင်အဲ့ပမာဏရှိတဲ့ရေကိုတင်လိုက်ပါတင်လိုက်ပြီးတော့မှဘဲဥတစ်လုံးဆိုရင်စားတစ်ချက်သားအဲ့တော့ဘဲဥ10လုံးဆိုရင်စား30သားဘဲဥ30ဆိုရင်စား30သားဘဲဥ100ဆိုရင်စားတစ်ပိတ်သားကြိုမယ်စောစောရေပမာဏနဲ့ပြီးတော့ရေလဲအေးတော့အဲ့ထက်မှာဘဲဥပေါ်လောင်းချလိုက်ဘဲဥကပေါ်နေဖန်ကွက်လေးတစ်ခုအလေးလေးနဲ့ဖိထားပေးလိုက်အဲ့ဆို10ရက်ပဲထား10ရက်ပဲထားလိုက်ရင်အခုလိုမျိုးဘဲဥလေးကအငံတက်လည်းသိမ့်မရှိပဲနဲ့ပါပါလေးပဲပါပြီးတော့တွေးထိုးမှလည်းမကြောက်အောင်ဘဲဥစားငံကိုစားကျင်တဲ့လူတွေအတွက်ကလည်းပီတိဖြစ်သွားမှကျင်းသေးတယ်เนาะအဲ့တော့အဲ့ဒီလောက်စားကြည့်ပါမြင်းစီမေးသားပါဦးနည်းနည်းပြပေးမယ်เนาะအသားလုံးလေးနဲ့အဲ့လိုမျိုးလေးပေါ့ဘဲဥစားငံလေးလည်းထည့်လိုက်တယ်ဒီမျိုးလေးဖြစ်သွားတယ်ဥကနည်းနည်းလေးတော်ကင်းနေများသွားတော့နည်းနည်းပွားနေရေအောက်မှာဖြစ်နေเนาะအားလုံးစားကြပါဦးအားကြောင့်ကြည့်ပါလေစားကြပါဦးညာအဲ့မျိုးလေးကိုအဲ့လိုလေးတူလေးနဲ့အဲ့လိုလေးတင်းကျုံလိုက်ပါတယ်ကိုရီးယားဆန်သွားတယ်နော်ဘယ်မှာလို့ထည့်လိုက်ပါတယ်ဘယ်သားခေါ်ဆွဲရတာတော်တော်လေးကိုဘယ်လိုခေါ်မလဲအထက်မှာဆက်ထားတဲ့အရာသာအပလိုက်သိထည့်ကြမှာမာဆန်တို့မိသားစုလည်းကျမ်းပါပါစေယူဝေး10တော့မှ6000မှာရတမီးရဘယ်လိုသိကြည့်ပါလဲနော်ဒါလေးတွေအပလာလုံးလေးပေါ့လေကြက်ကြောလုံးကိုဘာညာတာလကာပေါ့ပြစ်ထည့်လိုက်တယ်မသိမှာပြီးတော့အဲ့ဒါလေးတွေပြောချင်လို့နော်ဟိုကဘဲဥစားငံဟိုတဲ့သူမီးတို့အားတဲ့ရမ်းကြိုက်တယ်တဲ့ကိုလင်းငယ်ဥနိုင်အောင်နဲ့ပုံလူလာတယ်ဟုတ်လားကေခုတ်လိုက်တယ်တဲ့နော်ကိုလင်းငယ်ကျေးဇူးများတင်ပါတယ်ဝမ်းချစ်မင်္ဂလာပါရောင်ဒီဦးကျုပ်ရောဆင်လို့ရလားဥနိုင်နဲ့ကျုပ်တော့မစမ်းဘူးသေးဘူးကျုပ်လည်းစမ်းကြည့်မှာငုံဘူးလို့ကျုပ်လို့ငုံဆိုတော့ရက်ပို့တူတာပေါ့ကျုပ်ဆိုလို့ရှိရင်မိုက်မြင်နေတယ်ဒါကျုပ်လည်းလုပ်ကြည့်လိုက်10လုံးတော့စမ်းလုပ်ကြည့်လိုက်ဘာဖြစ်လဲ10လုံးဆိုဘယ်လောက်ထည့်ရမလဲစာ30သားထည့်ရမယ်နော်ဒေါခင်စမ်းဝေ10ရက်ပဲနော်10ရက်ပဲထားရမယ်ဟိုပါလေတိတ်လဲဟိုအငံတက်ကြီးမရှိဘဲနဲ့စားလို့ရတယ်တချို့ဟိုတနေ့ကလုတ်ပြလိုက်တာဟိုဘဲဥစားကောင်ရမ်းစားကြင်ကြတယ်ဒါပေမဲ့လေတို့မှကြောက်လို့ဘဲဥ10လုံးစားဘယ်လောက်ပါလဲဘဲဥတစ်လုံးကိုစားတစ်ချက်သားဆို10လုံးဆို30သားဝန်းကျင်ပါလေစားချမ်းမဲ့တော့ဒီနေ့ကြိုးရမှာလေညီမလေးသူ့ကိုမြုပ်မဲ့ပမာဏရင်းနှွေးကြိုးရမှာလေတို့မှစားအောင်ထည့်ကြိုးလေစားပျော်သွားပြီဆိုတော့ချလိုက်တော့ချပြီးတော့ရေးပြန်ပြီးတော့အေးအောင်စားလို့ဘဲဥပေါ်လောင်းထားပြီးအဖုံးပိတ်တာဒီနေ့တရက်နေ့ကစပြီးတော့စိတ်မဲ့ဆိုတော့10ရက်17ရက်ရပြီဒိတ်ကိုမှတ်ထားလိုက်အဲ့ကြဖောက်စားလိုက်တော့တခါလဲထုတ်ပြီးတာနဲ့ရေခဲလေးလာမှထည့်ထားလိုက်တော့အဲ့တော့ဒါကတော့ဥနိုင်စားပြနေရတာဒီဘဲသားအရသာခောက်ဆွဲဖြစ်ပါတယ်ဘဲသားအရသာခောက်ဆွဲလေးကတော့စားလိုက်မှဆိုရင်ချွတ်ချွတ်မှုမွေးလေးနဲ့တတမီမီတို့အဆက်ကြောက်တဲ့လူတွေဆိုလို့ရှိရင်ဒီဘဲသားအချိုအရသာလေးကိုသုံးဆောင်မှာဖြစ်ပါတယ်ဘဲခောက်ဆွဲပဲစားတာဘဲခောက်ဆွဲပဲစားတာ
မပြေးပါနဲ့ပထမတည်းကိုပြုတ်ပြုတ်တွန်းလိုက်ပါเนาะဒါဘဲသားရတာခောက်စင်းအရင်နဲ့သစားမှာဖြစ်ပါတယ်စီချက်စားခြင်းနဲ့ဆိုလို့ရှိရင်တော့ဒီမှာလုံးဝကနန်းနဲ့ခောက်စင်းစီချက်သူကဘာလဲ6ထုတ်ပါတယ်သူပမာဏလေးသူကများတယ်ပမာဏများပြီးတော့မှသူက6ထုတ်ပါတယ်ဈေးနှုန်းကသူက9500ဖြစ်ပါတယ်ဒီကနန်းရတာခောက်စင်းတော့အဲ့ဒါလည်းလုံးဝထိမိကူပဲသူ့ရဲ့အထုပ်ကလည်းကြီးတယ်ဦးနိုင်တို့အစားအရမ်းများတယ်ပေါ့နော် big eater တွေပေါ့အဲ့လိုလူမျိုးတွေတော့မှဒီတစ်ထုပ်ဆိုတင်းနေတယ်ဆိုရင်နည်းနည်းတွက်ကြည့်လိုက်တော့နော်အဲ့ဒီကောင်ကကနန်းအရသာစီချက်ခောက်ဆွဲ6ထုပ်ကိုသူက9500ဖြစ်ပါတယ်တကယ်လို့ကနန်းပြီးတဲ့ခါမှာပြပေးပါမယ်ဒါပဇွန်အရသာပဇွန်တို့ရတာဒီမှာချက်ရှိုးလိုက်နော်ပဇွန်တို့ရတာအဲ့ဒါလည်းပမာဏများတယ်သူကလည်းသူကတော့နည်းနည်းအဆက်ကလေးပါလေးပါနော်အဲ့ဒါ6ထုပ်ကို9500ဖြစ်ပါတယ်အောင်မင်းသူကကြက်သွားအောင်ပြုတ်ရတာလားဘယ်အောင်ပြုတ်ရလဲညီလေးကမိုးစိတ်ပြိုကိုချောပေါ့နဲ့ဒီခါမှတော့စိတ်ညစ်စရာကိုကောင်းတယ်မှာအကြာကြီးတွေ့အထက်မှာတရားနဲ့ဖြစ်နေတယ်ပေါ့လေအောင်မင်းသူတဲ့အတော့ညီလေးကဘာအောင်မေးတာလဲမပြောပါဘူးညိုလေးကြည်ညိုလေးအဲ့တဲမဲ့လောက်လိုက်ညီမလေးမသိရင်ဟို CPU လာမေးအခုဝယ်ကျင်တဲ့လူတွေကလည်း CPU လာမေးလို့ရတယ်ဒါမှမဟုတ်ဒီ live ရဲ့အပေါ်မှာခုနကဟိုဖုန်းနံပါတ်လေးရယ်ဟိုပါရယ်ဗါလဲpage လေးပေါ့နော်ခုနကမေးဒီ page လေးကိုတင်ထားပေးပါတယ်အဲ့ page လေးမှာဝယ်လို့ရပါတယ် arrange the zoom နဲ့ long time no see တဲ့ဟုတ်တာပေါ့ကြီးလေးနေကောင်းရဲ့လားကျော်သူတွန်းတဲ့ BR နဲ့မြည်လို့ရတယ်ဒါပေမဲ့ညီလေးကိုမမြည်စေချင်တာပါဆိုတော့အငန်တက်လေးပါတဲ့ခါကျ BR နဲ့ဆိုတော့တကယ်လို့ဒါညီလေးကသွေးတိုးအခန့်ရှိမယ်ဆို BR နဲ့ကသိစမပြေဘူးသိလားဦးနဲ့ဘဲဥစားထည့်တာပြောလို့နော်အဲ့ဒါဘဲဥစားငံဟိုစားထည့်တာစားအရေကြိုးပြီးမှထည့်တာလေကိုယူနိုင်ဟုတ်ကဲ့စပင်းညက်လိုက်တာအောင်မင်းတို့ထုတ်တယ်နေကြီးအေးလေးကဒီဥစ္စာဘဲဝိုင်ကားအေးပလင်းလေးပြောပါဟိုလေးညီလေးဘဲဥကဘဲဥစားငံလောက်တော့မှဆိုပြန်ပြောပြမယ်နော်ဘဲဥစားငံလို့မှဆိုအလွယ်နီး10ရက်လေးနဲ့စားလို့ရဒီ queen နော်အစီနည်းနည်းပဲထည့်ရတယ်နဲ့အများကြီးချိုးသွားဘဲဥကစားငံနီပြုတ်ရတာလားအော်အေးဘောဘဲဥကโอเคစားငံနီမှာတော့မပြုတ်လို့သူ့ဟာသူကြက်ပြီးတော့ထွက်လာမလားဗါလဲပိုးကနောက်ပြန်ပြီအောင်ကျော်စင်ကဘာပြောတာလဲဖတ်မရအဲ့ဒါလေသူကပြောသလိုမျိုးပေါ့ဗါလဲဘဲဥ10လုံးကိုလောက်တော့ဥပမာဘဲဥ10လုံးလုံးမယ်ဘဲဥ10လုံးလုံးမယ်ဆိုလို့ရှိရင်ဘဲဥတစ်လုံးကိုစားတစ်ချက်သားနဲ့စားချမ်း30သားလောက်သုံးရမယ်ဘဲဥ10လုံးကိုစား30သားအဲ့တော့ဘဲဥထည့်မဲ့စား10လုံးမဲ့ခွက်ဘူးအဲ့ပလင်းနဲ့ဘဲဥကိုထည့်ပြီးလို့ရှိရင်အပေါ်နဲ့ရေလောင်းရှာကြည့်အဲ့ရေပမာဏကိုအပေါ်မှာရေကအပေါ်မှာတက်နေရမယ်ဘဲဥကမြုပ်နေရမယ်အဲ့ပမာဏလောက်ကိုရေကိုစုပွအောင်လုပ်လိုက်သူစုပြီးဆိုတာနဲ့ခဏပဲရေစုဘွမ်းဆိုတာနဲ့စား30သားကို10လုံးဆိုစား30သားပြစ်ထည့်လိုက်ပြစ်ထည့်ပြီးတော့စားလဲမှွေလိုက်ကြတစ်ချက်မှွေလိုက်စားပျော်သွားမယ်လေပျော်သွားမိဘပေါ်ချပြီးအေးခံလိုက်လို့အေးခံလိုက်ပြီးမှဆိုတော့ဘဲဥပေါ်လောင်းချလိုက်ပြီးတော့ဘဲဥကအထက်မှာမမြုပ်နေပဲပေါ်တတ်တယ်ပေါ်တော့အပေါ်မှာဖန်ခွက်လေးတစ်ခုရွှေ့ပေါ်တင်ထားလိုက်ပြီးတော့ပိတ်ပြီးတော့10ရက်တိုင်စားလို့ရပြီလို့ပြောတာအဲဆိုလို့ရှိရင်အငံလည်းမစူးအထက်မှာဒီအနှစ်ကလည်းလုံးဝမာတစ်ကြီးဖြစ်မနေပဲနဲ့အိုးစံပြုံးနေပဲတော့ကိုဒီခောက်ဆွဲထဲမှာပဲထဲစားဒီတိုင်းလေးပဲပြုတ်ပြီးတော့ပဲစားအောင်နဲ့အဲ့လိုတို့နေရတယ်မလားအဲ့လိုတို့စရာမလိုဘူးလို့ပြောတာစားလန်းတွေမင်းနှိမ့်နေကျွေးမေးတယ်စားပါရင်โอเคလေအဲ့လိုလေးတော့မအောင်ဒါမျိုးတော့ချင်းစီတီမတ်တွေမှာအကုန်ရှိတယ်နော်အကြောင်းဆုံးရှိတယ်ဒီကြောင်ဟိုဒါပါလဲဆိုတော့ဘာလဲ raspberry
နော် raspberry အပြအောင်လေးအနံ့လေးလည်းမွေးတယ်ခေါင်းကိုလည်းကြီးစေတယ်ရမ်းမိုက် sorry အဲ့တော့ခောက်ဆွဲနဲ့ပတ်သက်လို့ပြန်ပြောရမှာဆိုရင်ဥနိုင်ဒီနေ့စားပြတဲ့ခောက်ဆွဲရတော့ဘဲသားခောက်ဆွဲဖြစ်ပါတယ်ဘဲသားအရသာခောက်ဆွဲဖြစ်ပါတယ်ဘဲသားအရသာခောက်ဆွဲမှာမှသူကအရေဖြစ်ပါတယ်เนาะအရေကိုနိုင်တော့သူ့ကိုအရသာချွတ်ချွတ်လေးနဲ့เนาะအဆက်ထုတ်တော့ပါလို့နိုင်အဆက်တော့မထဲတော့ဘူးနေတဲ့အဆက်တွေပဲစားမမီမီရေမင်္ဂလာပါကိုရဲအောင်လားမသိမင်္ဂလာပါစန္ဒာချိုစကားပြောပြန်လိုက်တာချင်းနဲ့ဘယ်နေရာမသိလိုက်လို့လည်းမသိပြန်ပြောပြမယ်เนาะစကားပြောပြန်လိုက်တာချင်းနဲ့ဥနိုင်ဖေဖေဥနိုင်လည်းမြင်တယ်ပြီးသွားပြီပါရေပြီးသွားပြီစကားထုတ်မသိတာငါလေဘာပြောမလဲဟောအဲ့ဒါဒီဘဲသားခောက်စစ်တာ10တော့ကိုဥနိုင်တို့ဘာယူရဘရကွမ်းလို့ပါကြပါအဲ့ဘယ်လာမယူကြရတော့ဘာလဲမိအတန်တွေ့လားအဲ့ဘယ်ကတော့ control ရှာနေပါလားအဲ့ဒီစင်းစစ်ဒီမှာပြန်ထားဒါ10တော့ကို6000เนาะ10တော့ကို6000ဘဲသားရတာဖြစ်ပါတယ်ဥနိုင်တို့လိုချင်တဲ့လူအမှားလိုချင်တဲ့လူကတော့ CPU ကြွခဲ့ပြီးလို့ရပါတယ်မြန်မာတပီလုံးကိုပို့ပါတယ်မြန်မာတပီလုံးမှာမအောင်နိုင်တို့နေတယ်ဆိုလို့ရှိရင်တော့ KB ကနေတရက်ကြိုလွှဲရမယ်ရန်ကုန်မှာဆိုလို့ရှိရင်တော့ cash on delivery ဖြစ်ပါတယ်အိမ်ရောက်မှာပေးပါเนาะအိမ်ရောက်မှာငွေချေဖို့လိုပါတယ်เนาะအဲ့တော့စီဇန်နဲ့ပတ်သက်လာရင်ပြန်ပြောပြပါမယ်ဒီကနန်းသားเนาะ sorry ပဇွန်တော့ရတာเนาะအဆက်လေးပါလေးပါမယ်ဒါစီဇန်ရတာเนาะရမ်းမိုက်တယ်ဒီကောင်ကတော့6ထုတ်ကို9000နဲ့900ကျပ်ဖြစ်ပါတယ်ပြီးလို့ဒီဘက်မှာဆိုလို့ရှိရင်တော့ခနန်းရတာစီချက်ခောက်ချက်တော့လည်း6ထုတ်ကို9000နဲ့900ဖြစ်ပါတယ် biology မင်္ဂလာပါခန့်စီတူဒါမင်းသားမင်္ဂလာပါ Pandora Pew မင်္ဂလာပါเนาะနောက် web ချိုရတာပဲကြိုက်တယ်ဆိုလို့ရှိရင်တော့ web ချိုရတာကသူကလည်း6ထုတ်ကို9500ကျပ်ဖြစ်ပါတယ်เนาะ web ချိုရတာเนาะအချိုလို့ပြောပြမယ်ထင်မှာအဆက်ထုတ်လေးပါတယ်เนาะကိုယ့်အကိုကိုဒေါသနဲ့ကိုထည့်စားလို့ရတယ်เนาะဒါကတော့ကြက်သားရတာအုံးလို့လည်းပါမယ်အုံးလို့ကြက်သားရတာနဲ့လေ6ထုတ်เนาะဒီကောမလားဒီကော4000เนาะဒါအုံးလို့เนาะကြက်သားရတာအုံးလို့ဖြစ်ပါတယ်เนาะသူက6ထုတ်ကို4000ကျပ်ဖြစ်ပါတယ်เนาะရာသီဥတုကကိုယ့်ဘက်မှာဆိုအုံးလို့ကြက်တယ်အုံးလို့စားလို့ရပြီပြီးတော့ဒီဖုန်းယူပါရှုပ်ပြီးရင်ကွစ်တီကိုလည်းပတ်သက်တာကတော့ဝတ်သားကွစ်တီတွေကမှားထားတယ်မလားသေးဘူးကုန်သွားပြီဦးနိုင်ရှင်ကငပိရတော့မရဘူးတန်တာလေးညီမလေးရဲ့နော်အဲ့တော့ဒီမှာကကျွန်တော်တို့ဒီဥစ္စာ9ကွစ်တီကိုမှာတော့ဗာလဲဆိုတော့ဒီမှာစံပြားနော်အဲ့လည်း4000ကျပ်ဖြစ်ပါတယ်ဒါ9ကွစ်တီကို900တာကွစ်တီကိုအရမ်းမိုက်ပါတယ်ပုံစံလေးကိုနော်အထက်ကစံပြားလေးနဲ့စားရတဲ့အရာတော့မှုမွေးလေးနဲ့နော်ဒါ9ကွစ်တီကိုဖြစ်ပါတယ်ဒါဘလို့ရှိရင်ထိုင်းစစ်တာမျက်လုံးထားပါထိုင်းစစ်မျက်လုံးဖြစ်ပါတယ်မျက်လုံးရတာနော်တုံမြန် base တုံမြန်ကုနော်အဲ့ဒါရမ်းမိုက်ဒါ6000ကျပ်ဖြစ်ပါတယ်နော်ထိုင်းရတာမျက်လုံးနော်ထိုင်းစစ်ဗမာစာလုံးဝမပါနော်အဲ့တော့နောက်တစ်ခုကဘာပြောချင်တာလဲဆိုတော့ဦးနိုင်တို့ page မှာအရင်တော့ promotion လေးလုပ်ခဲ့ဘူးသလိုပဲ9000ဥပါဦးနိုင်ရှင်မှာဝယ်လိုက်လူတွေက2သိန်းတို့3သိန်းတို့ဝယ်အားပေးတဲ့လူတွေများပါတယ်အဲ့တော့9000ကနေစပြီးမှအားပေးတဲ့လူကို9000ပြည့်ရင်ဦးနိုင်ဒီမှာဆိုလို့ရှိရင်ရေညှိဟင်းခတ်မှုတပူလက်ဆောင်ပေးမှဖြစ်ပါတယ်ရေညှိဟင်းခတ်မှုကတက်လို့ဖြစ်ပါတယ်နော်ရေညှိဟင်းခတ်မှုတပူကို9000ဘိုးပြည့်တဲ့လူတိုင်းကိုဒီတပူလက်ဆောင်ပေးပါမယ်ဒီတပူရှိသလောက်ကိုပေးမှဖြစ်ပါတယ်နော်အဲ့တော့ဒီဥစ္စာလက်ဆောင်ပေးမှပြီးလို့ရှိရင်3000ဘိုးပြည့်တဲ့လူကိုဦးနိုင်ဒီ9အရသာဓာတ်ရှိမှုတော့လက်ဆောင်ထည့်ပေးမှဖြစ်ပါတယ်ဒါ3000ဘိုးအားပေးတဲ့လူတွေကိုဒီဓာတ်ရှိဘူးရတာဒီတစ်ထုပ်ကိုလက်ဆောင်ပေးမှဖြစ်ပါတယ်3000ဘိုးဝယ်ယူအားပေးတဲ့လူတွေနော်ဒါကတော့ဦးနိုင်တို့ကကိုပေးနိုင်တဲ့ပေါ့နော်ကို page မှာအားပေးတဲ့လူတွေကိုကျေးဇူးတော်မြတ်နေနဲ့ထည့်ပေးတာလေးပဲဖြစ်ပါတယ်ပမာဏနည်းသည်များသည်နောက်တော့မှဦးနိုင်တို့အရန်ကြံလို့စေလို့လည်းမဟုတ်ဘူးနော်ဒါကိုယ့်ရဲ့မေတ္တာစေတနာလေးနဲ့ထည့်ပေးခြင်းဖြစ်ပါတယ်ကွစ်တီကိုအဖက်ကြီးပဲရတာမပါပဲရတာကွစ်တီကိုအဖက်ကြီးကိုရတာမပါဘူးမဟုတ်ဖက်ကြီးပဲပြောတာမိမိရေမရှိဘူးတာတော့ဒီလားအဲ့ဒါမရှိဘူး
နော်အေးကျော်ရမအေးကျော်လားကိုအေးကျော်လားမင်္ဂလာပါဟုတ်ကဲ့နော်အဲ့ဒါလေးရှိပါမယ်ဒါလေးကို9000ဆိုလို့ရှိရင်နော်ဒီရင်ညှိဟင်းခတ်မှုတ်တပူးလက်ဆောင်ပေးမှာဖြစ်ပါတယ်ရင်ညှိဟင်းခတ်မှုတ်ထဲမှာဆိုလို့ရှိရင်တော့ဘယ်လိုမျိုးလေးပါမယ်ဆိုတော့ဒါမျိုးဒါမိုးလေးပါမှာဖြစ်ပါတယ်ဒီတထုပ်ထဲမှာဒီလိုထုတ်လေးထုတ်လေးပါမယ်နော်နောက်ဒီလိုထုတ်လေးပါမယ်ဒီဟင်းခတ်မှုတ်ဒီဒါလေးပါမယ်ရင်ညှိဟင်းခတ်မှုတ်ဒါသက်လွတ်တွေပေါ့နော်သက်ရင်ညှိဟင်းခတ်မှုတ်ဒါမျိုးလေးပါမှာဖြစ်ပါနော်အဲ့ဒါလေးကိုတပူးလက်ဆောင်ပေးမှာဖြစ်ပါတယ်ဒါဂျပန်စစ်ပေါ့နော်ဂျပန်နိုင်ငံနေတင်သွင်းလာတဲ့ပစ္စည်းတွေဖြစ်ပါတယ်အဲ့တော့ဥနိုင်တို့ရှိမှာဂျပန်ပစ္စည်းပဲဖြစ်ဖြစ်ထိုင်းနိုင်ငံပစ္စည်းပဲဖြစ်ဖြစ်နော်စစ်မြင့်နဲ့မှန်ကန်ဝယ်ယူတင်သွင်းထားတာဖြစ်တဲ့အတွက်ကြောင့်မို့အားပေးတဲ့လူတွေစိတ်ချလက်ချနဲ့နော်အမှားရင်းမရှိအောင်ဈေးရောပစ္စည်းရောအမှားရင်းမရှိအောင်အားပေးသုံးဆောင်နေပါတယ်နော်မရှိသေးလဲဒီခေါက်ဆွဲပြရတဲ့ခါကျတော့အဲ့ဒါလေးစားလိုက်อ๋อဒီဥစ္စာဟိုရှိသေးတယ်ဖတ်ထိုင်းပြခိုင်းတာလေဒါဖတ်ထိုင်းရှိသေးတယ်ဖတ်ထိုင်းအစ်စ်ထက်မှာလာပါတယ်เนาะဖတ်ထိုင်းကဦးနိုင်လို့ရှိမှာဟိုပါကင်နဲ့ယူကတော့ကုန်သွားတယ်ဒီကျမ်းမှာပြတ်သွားပြီဥကဒီနေ့မှာဖတ်ထိုင်းအစ်စ်ထက်ရောက်လာတယ်ဒါကတော့အကြီးလေးနဲ့ပေါ့เนาะအကြီးလေးနဲ့အနှစ်ကလေးနဲ့ဖြစ်ပါတယ်ဒါကအထက်အဖက်ကိုစံပြားဖက်ကိုရှင်လေးဖြောရမယ်เนาะအင်းငိမ့်ချန်ဟာတဲ့ဦးနိုင်ကီရီဘာတွေညှက်ထားပါလားနည်းနည်းစိတ်တွေရှုပ်လာတယ်ဘဲမှလည်းမတော်ဘဲမှမလားအဲ့နဲ့ကေဝါပြညှပ်လိုက်တယ်ပြီးတော့တကုံလုံးပြန်လာဆေးဖြန်းကောင်းရတဲ့အစာရေချိုးစက်ပြနနာတိုက်ဝတ်သွားတဲ့အင်ဂျီအကိုစီးနဲ့ဖြန်းရှော့ကိုယ်တိုင်လွတ်လိုက်တယ်လေအဲ့စိတ်ကရှင်းသွားတာပေါ့အဲ့တော့ဒီဥစ္စာလေးကတော့အဲ့စံများလေးဖြစ်ပါတယ်သူဒီအနှစ်နဲ့ရောပြီးတော့လွယ်ကူဆိုကြုတ်လေးတစ်လုံးဖောက်ထည့်လိုက်မှဆိုရင်နှစ်ယောက်စားလို့ရတယ်မြင့်လွင်တဲ့ဦးနိုင်ရဲ့ live တွေအမြဲအားပေးကြည့်ပါဟုတ်ကဲ့ကျေးဇူးများတင်ပါတယ်မမြင့်လွင် live လေးကိုလည်း share ပေးပါလားအားလုံးကြည့်နေတယ်ကျေးဇူးများတင်ပါတယ်မင်္ဂလာပါတဲ့ကိုမတ်တစင်မင်္ဂလာပါကြော်မျိုးကမင်္ဂလာပါဦးနိုင်ကျမ်းမာရှင်လန်းချမ်းမြေပါစေဦးနိုင်တောက်နေတာဘာဖြစ်လဲဦးနိုင်ပြောင်းတောက်နေတာ queen မာကြီးလေး queen ပထမတော့ကျမ်းမာရှင်လန်းပါစေနဲ့စလိုက်တယ်ပြီးတော့ဘာဖြော်ရည်လဲတော့လှုပ်ချပလိုက်ဒီမှာအဲ့ဒါဟို city မှာရှိတယ်ညီလေးနော်အစုံရှိတယ် strawberry ရှိတယ် pineapple ရှိတယ် raspberry ရှိတယ် blueberry ရှိတယ် grapes ရှိတယ် apple ရှိတယ်အကုန်ရှိတယ်အဲ့ဒါမိုက်တယ်ခုနကဒီအကြောင်လေးလည်းချိန်နော်ဒါလေးက3500ကျပ်နဲ့ရောင်းချပေးတာဖြစ်ပါတယ်အခုကြည့်နေလူများခုနကကို share ပေးမယ်ဆိုလို့ရှိရင်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ခုနက live လေးကို like and share လေးလုပ်ပေးပါအားလို့နော်ခုနဝိတ်ဘယ်လောက်ရှိလဲနှင်းဝိတ်ကြီးကခုနဝိတ်လားမလေးဝိတ်သွားဝိတ်ကြောင်မပြောနဲ့စိတ်ကြပါ185 185နဲ့190ဖြစ်လိုက်ပြီးတော့ရှင်အစားလေးလျှော့လိုက်185ပြန်ဖြစ်တယ်ဟီဟီဆိုပျော်သွားလိုက်ပြီးတော့အော်ငါပေါ်ရတော့မိုးလေးနဲ့ငါတော်တနာဖို့ကောင်းပါလားငါဘာလို့များရှိရတာလဲငါမစားနဲ့မစားနဲ့ဘောအောင်ငါရစားမှာပဲငါ့ကိုလာမတားနဲ့ဆိုစားချိုက်လိုက်တာ195ဖြစ်ပြန်အော်ငါပြန်သွားပြီငါ6လေးနားနေပါအောင်မယ်ငါပြန်လျှော့မယ်ဆို185အဲ့မှာပဲတန်နေရလေအဲ့တော့တခါမပြောင်းမြမိုးရေမင်္ဂလာပါမငိမ့်မင်္ဂလာပါအဲ့တော့တော့ပါရှိတယ်ပဲအဲ့တော့ခေါင်းဆွဲလေးပြပြီးတကလား coffee ပြမလားအိမ်မှာစားပေးဦးလေလောက်ထားနော်လောက်စားစေကျွန်တော်အားပေါင်းပြောပေးတာအဲ့တော့ complete ထားလိုက်နော်ဒါလေးပဲပြီးတရားလေးပဲပြီးနေပြလို့ပါပြီဒါတော့ဦးနိုင်တို့ဂျပန်နိုင်ငံကနေပြီးတော့တင်သွင်းလာတဲ့ drip coffee ဖြစ်ပါတယ်ကြော်မျိုးကဖြော်ရည်ရောင်လေးနဲ့အားလုံးအခုကြည့်ရှုနေပြီးဖမ်းစားတာမိုက်နော်ဖြော်ရည်ရောင်လေးကလမ်းနေမသိဘားတွေပါရောက်နေတိုင်း4000နဲ့4000ဝန်းကျင်တော့ပေးရကပလင်းကို4000ဝန်းကျင်အဆောင်က3000ကျော်ပဲပေးရအခုနည်းနည်းလေးစီးတက်သွားဒီဥစ္စာ drip coffee ဖြစ်ပါတယ်ဒီမှာပုံမှန်ပြထားတဲ့အတိုင်းပဲအထက်မှာအဲ့လိုပါလာတော့နော်အရေးသွေးမြင့်ပါလာတော့ပိုးတက်ထားတဲ့စက်ကူပလေးအိတ်လေးပါမယ်အဲ့အိတ်လေးကိုဖောက်ပြီးတော့မှအဲ့ဖန်ကောက်မှာခွာပြီးတော့တင်မယ်တင်ပြီးတာနဲ့အပေါ်က dot line လေးကိုဖျဲလိုက်ပါဆိုရင်ဒီအားလေးကဟသွားမယ်ဟသွားတဲ့အခါမှာတော့အဲ့တော့အပေါ်ရေသွေးစစ်စစ်လောင်းတက်ပြီးတော့ nut coffee သဘောမျိုးနဲ့တောက်အောင်မှာဖြစ်ပါတယ်ဂျပန် coffee ကိုကြိုက်တဲ့သူများဂျပန်မှာနိုင်ငံကိုရောက်တော့တောက်ခဲ့ကြသူများနောက်မတောက်ဖူးသေးသောသူများတောက်ချင်သူများအဲ့တော့ဒီဂျပန်နိုင်ငံထုတ် drip coffee ကအထက်မှာအထုပ်50ပါတယ်အထုပ်50ပါတာဦးနိုင်တော့က3000ခွဲနဲ့ရောင်းချပြန်ပြီးပြတာဖြစ်ပါတယ်အဲ့တော့3000ခွဲကိုမှဦးနိုင်တော့အထုပ်
50ပါတာဟိုမှတဝက်လိုချင်လဲရပါတယ်20လိုချင်လဲရပါတယ်လို့တော့ဒါကတော့အားလုံးတော့ပူရန်ရှိအောင်ဆိုဘူးကိုဖွင့်ပြီးတော့မှရောင်းချပေးခြင်းဖြစ်ပါတယ်နော်ညိုလေးကြည်ညိုတဲ့စလုံးစားမယ်စေးပဲဦးတဲ့တော်လဲတော်တော်မပြအောင်စီပီမှာလာပဲလို့လည်းရတယ်နော်ညိုလေးကြည်ညီလေးချိုအဲ့လိုမျိုးပဲ real coffee မှာပါဦးနိုင်တို့ coffee တော့လို့ရင်တုံမယ်ဘာညာပေါ့နော်ဘာညာတွေဖြစ်မယ်ပေါ့နော် Nora thank you ညီမလေးအဲ့တော့ဒီလိုမျိုးရင်တုံတဲ့လူတွေပါဆိုလို့ရှိရင်တော့ဒါ coffee တက်ထုတ်ထားတဲ့ coffee ရှိပါတယ်10ထုတ်ပါပါတယ်သူကတော့12000ကျပ်ဖြစ်ပါဒီတော့လုံးဝလာလို့မရပါဘူး10ထုတ်ပါမယ်10အနောက်ကရေးသွားယူပါ10ထုတ်ပါမယ်10ထုတ်ကို12000ကျပ်ဖြစ်ပါတယ်နော်ဒီဥစ္စာ drip coffee ဖြစ်ပါတယ်ရင်တုံကင်းဝေးမယ်နော်ဒါလေးတောက်မယ်ဆိုလို့ရှိရင်ဒါအသက်ကြီးတဲ့ drip coffee ကိုလည်းမစွန့်လို့နဲ့ဒီ coffee မှာ coffee ဖြစ်တဲ့လူတွေဆိုလို့ရှိရင်တော့အဲ့ဒါလေးတောက်တော့မှာဖြစ်ပါတယ်လို့ရှိရင်ဒါကတော့drip coffee မှာ mocha blend เนาะဒါ mocha ရတာဖြစ်ပါတယ်သူကတော့အထုပ်20ပါမှာဖြစ်ပါတယ်အထုပ်20ကို12000ကျပ်ဖြစ်ပါတယ်เนาะဒါ coffee ချစ်သူများတော့လုံးဝ Japan coffee ကိုလက်မလို့စီပါနဲ့ Japan coffee တောက်ပြီးလို့ရှိရင်အဲ့ဆိုကပြောတဲ့ drip coffee ကဖောက်ပြီးတော့ဖွင့်လိုက်ပြီဆိုတော့ပါတိုင်တော့လေ coffee ဆိုင်ဖွင့်ထားတော့မယ်เนาะအမွှေးကြိုက်တယ်တောက်လိုက်ရင်လည်းတော့ taste လေးကလုံးဝဒီတကြားတွေ creamer တွေနောက်မှပြတာဒါ creamer တွေဒီမှာတွေ့တာ creamer ဒီ creamer နဲ့ပဲထည့်လိုက်မယ်ဆိုရင်ပို့တော့မှပေါင်းဆက်သွားပြီးတော့အရင် teamy quick ဖြစ်သွားမယ်เนาะကြော်ဝင်းအားပေးမယ်ဥနာကြီးအားပေးမယ်ဆိုပြရလည်းမသိဘူးเนาะကြော်မျိုး share ထားတဲ့ဥနာကြီးနဲ့ကျေးဇူးများတင်ပါတယ်ကြော်မင်းနဲ့အောက်ကကြော်မျိုးတဲ့မိုက်လာရင်ညီကိုရမ်းမလို့ကျေးဇူးများတင်ပါတယ်ကိုကြော်မင်းရောကိုကြော်မျိုးเนาะကျေးဇူးများတင်ပါတယ်အဲ့တော့အဲ့ဒါလေးက drip coffee ပြီးသွားတဲ့ခါမှာတော့ကိုเนาะကိုရတာကြိုက်နေတဲ့တဲ့လူတွေဆိုလို့ရှိရင်ဒါကိုက3 in 1เนาะတခါလေးထည့်ပြီးတော့ခွက်ထဲမှာဖြော်လိုက်ရမယ်ဂျပန်နိုင်ငံထုတ်ကိုဖြစ်ပါတယ်အဲ့တော့ဒါလေးကဂျပန်နိုင်ငံကနေတင်သွင်းထားတဲ့ပစ္စည်းတွေလည်းဖြစ်တယ်ဂျပန်နောက်ပြီးတော့မှဒီထဲမှာဆိုလို့ရှိရင်သူကအရသာလည်းစပ်ပြီးသားဖြစ်တဲ့အကြောင်းမဟုတ်နိုင်တော့အခြားထည့်စရာမလိုတော့ဘူးယူနေဆူထဲမှာထည့်ပြီးတော့ဖြော်လိုက်မယ်ဆိုလို့ရှိရင်ဒါကိုရတာလေးဒါတစ်ထုပ်ကို8000ကျပ်ဖြစ်ပါတယ်เนาะဂျပန်ပစ္စည်းစစ်မျိုးကိုအသုံးပြုခြင်းတဲ့လူများအဝယ်ယူအားပေးလို့ရပါတယ်ပြီးလို့ရှိရင်ဒါကတော့ Nescafe Go Creamer Intense ဖြစ်ပါတယ်သူအရသာနည်းလေးပြင်းနေသွားမယ် Intense เนาะအဲ့တော့ Go Creamer Intense ဖြစ်ပါတယ်သူကတော့100 gram ပါပြီးတော့မှ ထိုင်းမိတ်ဖြစ်ပါတယ်ဈေးနှုန်းအနေနဲ့12000ကျပ်ဖြစ်ပါတယ်မင်းမော်ထွန်းကဂျပန်ဘစ်ကစ်တွေရောက်ပြီလားဟိုလောက်မှရောက်မယ်ဘယ်လောက်မှရောက်မယ်ဂျပန်ဘစ်ကစ်တွေဂျပန်ဘစ်ကစ်ဘယ်တော့ရောက်မလဲဟမ်9လပိုင်းဆိုတာ10လပေါ့လာဆန်းလောက်ရောက်ပါမယ်ဂျပန်ဘစ်ကစ်တွေရောက်ရင်ဦးနဲ့ရဲရောက်ချင်း live လွှင့်ပေးပါမယ်เนาะဂျပန်ဘစ်ကစ်ကအထုံးစံတိုင်းပဲ butter cookies တွေနော်ဗါလဲS နဲ့စားလားအဲ့ဒါစားရောက်တယ်ကုန်တာပဲသိလားဂျပန်ဘစ်ကစ်တွေအရင်ကျတာဟမ်အဲ့ဗါလဲအဲ့ဒါပဲပါအဲ့ဂျပန်ဘစ်ကစ်တွေဘယ်လိုခေါ်လဲဟိုဝါရ butter cookies မှာအောက်မှာဗါလို့ဒီပါသေးတယ်သူတို့ခေါ်တာsilver နော်အဲ့ဒါမျိုး biscuit တွေကအဝါရောင်ဒီအောင်ရောက်တယ်ပြောင်းမယ်နော်အဲ့ဒါလေးရောက်ရင် live လေးပေးမယ် live လေးတစ်ချက်ကြည့်ပေးပါဒါလေးကတော့ဒါထိုင်းနိုင်ငံတို့ nice ဖြစ်ပါတယ်ပြည်ကိုပို့ပေးတာပြီးမှအရန်ပို့ပါတယ်နော်ပြီးမှဆိုရင်ဒေါက်တာစိုးနိုင်တို့ဆိုဦးနိုင်ရှာမြန်မာနေတာပြည်ပို့ပေးတယ်နော်အဲ့တော့ပြည်ကိုဆိုလို့ရှိရင်တရက်ကိုကြိုးပြီးတော့မှ KP ကနေလွှဲရပါတယ် KP ကနေလွှဲပြီးတော့မှနောက်ရက်ဆိုပို့ပေးမှဖြစ်ပါတယ်နော်ကျေးဇူးများတင်ပါတယ်ကြည့်ရှုပေးတဲ့တယောက်ချင်းစီကျေးဇူးများတင်ပါတယ်မသွားနိုင်ဘူးနော်ကြည့်နေဘူးနော်သွားအောင်ကြည့်နေခဏအဲ့တော့ဒါပြီးလို့ရှိရင်ဒါကဆိုတော့ကိုပဲဒီဥစ္စာကိုပဲဦးနိုင်တို့ pure ကိုမဟုတ်ကိုပဲသူကလုံးဝအရသာမပါဘူးနဲ့ pure လုံးဝကိုရတာ free နဲ့ခံစားခြင်းတဲ့လူတွေနော်900 gram သူကအဲ့ဒါမှကိုမဟုတ်ကိတ်ဖုတ်တဲ့ခါမှာဖြစ်ဖြစ်အခြားဒီကိုအနံ့အရသာလိုချင်လို့ထည့်ပြီးမှအသုံးပြုမဲ့သူတွေဆိုရင်ဒီကိုစစ်အရသာကိုအသုံးပြုရမှာဖြစ်ပါတယ်ဂျပန်နိုင်ငံထုတ်ဖြစ်ပါတယ်သူက900 gram ကို3000ကျပ်ဖြစ်ပါတယ်3000ကျပ်ပါနော်အထုပ်ရည်နည်းနည်းပဲကျွန်တော်လည်းဘယ်လောက်3ထုတ်4ထုတ်လောက်ပဲကျွန်တော်လည်းနော်အဲ့ဒါလေးအဲ့လိုရှိပါတယ်နောက်ပြီးတော့မော်ကိုနာ coffee မော်ကိုနာရှိမယ်ဒါမော်ကိုနာဘယ်လောက်လဲအစိမ်းနဲ့ဒီမော်ကိုနာဘယ်လောက်လဲမော်ကိုနာ900နော်တရားပုံမှန်ဒါလေးကနည်းနည်းပြင်းမယ်900ဖြစ်ပါတယ်နော်မော်ကိုနာရတော့တီးတန့်ချိုင်းနေတဲ့သူထိုင်းမိတ်မော်ကိုနာဖြစ်ပါတယ်ဗျို့ထိုင်းမိတ်မော်ကိုနာဖြစ်ပါတယ်900ကျပ်ဖြစ်ပါတယ်900ကျပ်ဖြစ်ပါတယ်နော်3500ရဲ့ဘာပြလိုက်လဲ3500ဘာပြလိုက်ပါလဲဩ3500ဒါလားဖတ်ထိုင်းwait coffee ကညီမလေး live when coffee က
မသွားသေးတယ်ကြည့်နေတယ်ချစ်သွားရင်ချစ်သွားတယ်ဘာပါလဲကော်ဖီကညီမလေးဘယ်ကော်ဖီပြောရလဲဂျပန်ကော်ဖီတွေထိုင်းကော်ဖီတွေပြနေတာလေ Pandora View ဦးနိုင်ရေကိုကိုကော်ထုတ်ယူမယ်နော်3 in 1ကိုကိုညီမလေးဟိုပါလေဟို page ကိုလာခဲ့ပြီနော်ဦးနိုင်မေဒီ page ပဲဖြစ်ဦးနိုင် page ပဲဖြစ်နေပြည်တော်ပို့တာပေါ့နေပြည်တော်မှာဦးနိုင်ရဲ့ချစ်ပရိသတ်ကြီးတွေရှိတယ်လေပို့ပေးတာပေါ့နေပြည်တော်လေဝေးပြင်မနာကွန်ပို့တယ်တင်းတင်းအေးနော်အင်ဂျင်ဖြူမင်္ဂလာပါချစ်စနီးလေးလားဟာဘာမှမသိဝင်းဝင်းကအရှိကဘာခေါက်ဆွဲလဲဝင်းဝင်းကိုငါကြိုက်တယ်ဒီမှာလေကြားလေးဘာလဲထိုင်းဘဲသားခေါက်ဆွဲနော်ဒါလေးကိုအဲ့လိုလေးပြုတ်ထားပါတယ်အဲ့လိုလေးပြုတ်ထားပြီးတော့မှသူအရသာလေးနဲ့ညူညူလေးနဲ့ပေါ့နော်အဲ့လိုလေးစားနေတာဆိုတော့အဲ့လိုလေးစားနေဟိုဗာလဲဟိုကထက်လိုက်တယ်ပုံနဲ့ဒီပါလဲအသားလုံးလေးထက်လိုက်တယ်ပြီးတော့ဘဲဦးလေးစားငယ်ဆိုတာလုတ်တဲ့အကြောင်းပြောပြရလေအဲ့ဒါထက်လိုက်တယ်ပန်းကြီးက CP မှာမှာထားရတော့ညီမလေးပြီးရင်ခုနိုင်ပြန်ပြောပေးပါမယ်ကျေးဇူးများတင်ပါတယ်ပြရတယ်နော်အဲ့ဒါပြီးတော့မော်ကွန်နာရွှေနဲ့အစိမ်းပြီးရတဲ့အခါမှာမော်ကွန်နာ sorry မော်ကွန်နာအနီရောင်နဲ့အစိမ်းရောင်ပြီးရတဲ့အခါမှာဒါမော်ကွန်နာရွှေဖြစ်ပါတယ်220ပဲပြောလားဒီဥစ္စာလေးက220 gram ပါတဲ့ဆိုတော့မေးတိုင်းနော်ညီမလေးကညီလေးလာပြီနော်နှင်းလေးကအရန်စားလို့ကောင်းပါတယ်ကျေးဇူးတင်ပါတယ်ညီမလေး orange လေးမင်္ဂလာပါအဲ့တော့ဒါလေးကမော်ကွန်နာဂိုးဆိုတဲ့တိုင်းတော့စားရမှာမဟုတ်တော့အဲ့ဒီတစ်ခါလဲရောင်းနေဖြစ်သွားတယ်အဲ့ဂိုးကတော့တောက်လိုက်ဂိုးဆိုတာသူကထူးခြားချက်လေးတော့ရှိတယ်လို့ပေါ့နော်အဲ့ဒါသူကတောက်လိုက်ဆိုသူက instant coffee ပဲနော်မှုတ်သွားတယ်ဆိုတော့အဲ့ဒါဈေးနှုန်းက14,000ကျပ်ဖြစ်ပါတယ်မော်ကွန်နာဂိုးစတဲ့သူများပြန်လာပြီးတော့ဦးနိုင်ဆိုင်ကဘာမှလဲအုံမကျော်ရေဦးနိုင်ရဆိုင်မဟုတ်ပါဘူး online နဲ့ရောင်းတာပါညီမလေး delivery ရှိပါတယ်ပို့ပေးပါတယ်အုံမကျော်ညီမလေးအားပေးပါစံပြား3,500နဲ့ထပ်ပြပေးပါလားဤထွေးပြရတယ်နော်စံဩဖတ်ထားရလားနော်စံပြား3,500ပါမဟုတ်လေးလားလေးလားဖတ်ထားရဒီမှာလေးဒီတိုင်းလေးကိုဂျိုးရီးယားမှာစားတဲ့အတိုင်းဘန်ကောက်မှာစားတဲ့အတိုင်းနော်ဘန်ကောက်မှာစားတဲ့အတိုင်းစားမယ်ဆိုရင်ဘာလုပ်မလဲပဲမောက်လုပ်မယ်ကြက်သွန်မိတ်လုပ်မယ်မြေပဲလုပ်မယ်ပဇွန်ကြောက်လုပ်မယ်ဒါအကျဉ်ချက်တော့100တပါးဒါအဲ့လိုအကျဉ်ချက်ပြီးစားမယ်ဆိုရင်ဘာလို့လာမလဲနောက်ဆုံးဘာလို့လာအောင်မလဲမပြောဘူးလေးလို့လာမယ်ကျွတ်အဲ့ဒီနဲ့ကြိုက်စားနောက်ဒီမှာအရေလေးကဆက်ထားတာလောကထီမီကွီနော်အဲ့တော့ ID လေးပူပူနဲ့အရှိတ်ပဲရှိတ်ပြီးတာနဲ့သူ့ရင်းနှီးလေးဖြောထားပြီးသားနော်အဲ့ဒါလေးကိုပျော့သွားဆိုဒါလေးနဲ့ရောမယ်နေမယ်နေပြီးတော့မှဆိုကပဇွန်လေးပဲထည့်တဲ့အသားလေးပဲကိုကြက်တာကိုတဲ့ဦးနိုင်တို့ကအစားတလိုက်နေဆိုတာအကျဉ်ချက်မယ်ဟုတ်တယ်မလားအဲ့လိုလုပ်လို့ရပါတယ်အဲ့လိုလုပ်လို့ရပြီးမှစားမယ်ဆိုလို့ရှိရင်လည်းဒါအစင်ပြေသလိုအဲ့လိုမဟုတ်ဘဲနဲ့ဒါကိုပြုတ်ထားတဲ့နဲ့ကျုပ်တလုံးဖောက်ထည့်လိုက်ရင်လည်းဇရာက3,500နဲ့2ယောက်စားပြီးသွားမယ်โอเคအဲ့တော့ဒါပြီးသွားပြီဒါပြီးတဲ့ခါမှာဒါ Nest Cafe က1400အစိမ်း1400အနီ1400 not instant အထက်မှာခဲတော့နှစ်ထုပ်ပါမှာဖြစ်ပါတယ်ဟုတ်တယ်နော်ဟော1500လားဟောဒါ1500ဒါ1500ခဲတော့1500အနီးအောင်နော်ရမ်းပြောလိုက်အမှားပြီတော့ပြန်မေးလိုက်ရင်ဟိုကတခြားစီပဲဤထွေးကျေးဇူးတင်ပါတယ် orange လေး wifi မကောင်းနဲ့ဦးနိုင်တို့ဘက်မှာတော့ဘာမှမဖြစ်နေဘူးလားဦးနိုင် wifi နဲ့မဟုတ်ဘူးဟိုနဲ့ mobile နဲ့ data နဲ့လောက်တာနော်ဦးနိုင်ရမှာ wifi ပြတ်နေလို့ဒီမှာလေးဦးနိုင်ရုပ်ကိုကြည်လည်းမမြင်အောင်လားဟမ်အဲ့တော့ဒါလေးက1500အထက်မှာခဲတော့နှစ်ထုပ်ပါမယ်နော်ဒါလေးက1500အထက်မှာခဲတော့နှစ်ထုပ်ပါမယ်ပြီးလို့ရှိရင်လာပြီအချုံမုတ်အနေငယ်ရမယ်အချုံမုတ်ဂျပန်နိုင်ငံထုတ်အာဂျီနိုမိုတိုအချုံမုတ်ဖြစ်ပါတယ်နှလုံးသွေးတိုးစီဂျိုကြောက်ကဝေဒနာရှင်တွေအသုံးပြုလို့ရပါတယ်เนาะအဲ့တော့ 1kg 63ကျပ်သားကို2000ကျပ်နဲ့ဖြတ်ပြပေးပါတယ်เนาะ6လပိုင်းဆိုရင်တဲ့ဥလာမဲ့ကွန်တိန်နာမှာဈေးတက်ပါပြီเนาะ
လာမဲ့ကိုနေမှာဇစ်တက်ပြီးအခုဒီရပိုင်းအတွင်းကိုပဲเนาะအထုပ်ယာနဲ့ချီတာကိုเนาะအားပေးချမ်းကြတဲ့လူတွေလည်းကျေးဇူးများတင်ပါတယ်အဲ့ကြရင်တော့2000 3000တက်မှာဖြစ်ပါတယ်2000 3000 or 2000 something like that အဲ့လိုဖြစ်မှာဖြစ်ပါတယ်အဲ့တော့အခုလောလောဆယ်တော့ယူမယ်ဆိုလို့ရှိရင်အထုပ်အနေငယ်ရှိပါတယ်2000ကျပ်နဲ့ရပါအောင်မယ်เนาะအခု9လပိုင်းမှာလုံးဝမရတော့เนาะချစ်မိတ်ဆွေတို့เนาะစစ်တုံးတို့ချစ်တုံးတို့အချုံမုံပမာပွဲမပြူဆိုတော့ဥနိုင်တို့ချစ်တုံးနေဥရယူတာပါအနောက်ကိုလည်းရှိပါเนาะဖတ်စာญี่ปุ่นတွေပဲပါတယ်เนาะဒါဖတ်စာญี่ปุ่นဆိုတာဂျပန်စာတွေပြောတာအရှိမဆိုလည်းဖတ်စာญี่ปุ่นပါတယ်ဖတ်စာမိမိဖတ်စာအင်္ဂလိပ်နဲ့အခြားဘာမှမပါဘူးเนาะဖတ်စာဒီမိဘာသာစကားတွေဘာမှမပါဘူးဒါဂျပန်အာဂျီနိုမိုဂျပန်နိုင်ငံထုတ်အာဂျီနိုမိုတိုတစ်ကျမ်းမာရေးအချုံမုံဖြစ်ပါတယ် 1kg ကို63ကျပ်တောင်း2000ကျပ်ဖြစ်ပါတယ်6လပိုင်းဆိုတော့ဈေးပြောင်းမယ်เนาะ2000 3000တက်မယ်2000 3000 2000ကျပ်ဖြစ်မှာဖြစ်ပါတယ်အဲ့တော့အသိပေးခြင်းဖြစ်ပါတယ်ဆန်းရှမ်းကြည်နေတာပါပဲ Okay thank you အဲ့တော့နောက်တစ်ခါကျဟောပြောင်းမှုစုလေးလာပါပြီเนาะပြောင်းမှုစုလေးအချိန်တန်လာပြီဒီပြောင်းမှုစုလေးကိုမှတ်ထားတဲ့လူတွေကဒီအကွက်လေးနဲ့ဒီအင်ဒီလေးနဲ့တိုက်တဲ့လူတွေရှိပါသေးတယ်လို့အနေငယ်ပဲရှိတော့မယ်အောင်ကျော်မိုးသူမင်္ဂလာပါ M တက်ထောနဲ့သမီးဦးလေးနဲ့တူတယ်သမီးဦးလေးနဲ့တူဟဟလားတော့သမီးဦးလေးချောတာပေါ့နော်အဲ့တော့ဒါမျိုးလေးရှိပါမယ်ပြောင်းမှုစုလေးเนาะ9000ကျပ်ဖြစ်ပါတယ်နော်ပြောမှုစုအထက်မှာရှစ်ထုတ်ပါမယ်ရေနွေးလေးရှိမယ်ဆိုလို့ရှိရင်တော့ brrr ဆိုပြောလိုက်ရင်ပြောမှုစုဟိုဖြော်ထားရှိတာမရှိနော်ဟုတ်အဲ့ဆိုလို့ရှိရင်သူကတခါလေးနဲ့ပဲရေနွေးကျွတ်စုထဲမှာဖြော်မှပြောင်းမှုတွေအုံမြင်ရတော့ cream ဖြစ်ပြီးတော့ creamy ဖြစ်ပြီးတော့ပစ်ကလေးနဲ့အရန်တောက်လို့ကောင်းမှာဖြစ်ပါတယ်နော်ရေနွေးကျွတ်စုမှာဖြော်ရမယ်နော်ဒီဘူးဘက်သုံးဒီဘူးဘက်သုံးဒါတော့အရသာဂျပန်နိုင်ငံထုတ်ပြောင်းမှုစုတွေဖြစ်ပါတယ်နော်အထက်မှာပြောင်းမှုဘက်ကလေးတွေပါမယ်နော်ပြောင်းမှုဘက်ကလေးတွေပါပြီးတော့မှအရသာကတော့ထီမီကွီးနဲ့နော်3000ထဲမှာဖြစ်ပါတယ်ဒီမျိုးလေးပြပြပြီးဖြစ်နော်ဒီမှာဒါလေးရှိနေမှာဆိုရင်အစာပြေပဲအစာလူကြီးလူငယ်ကလေးအရွယ်မရွေး3000ထဲမှာဖြစ်ပါတယ်လို့နော်ပိုးဆန်မင်္ဂလာပါဆန် SUN ဆန်ကျူပါရေးတာစာရီထက်နေညီမလေးနော်အဲ့အမျိုးလေးဖြစ်ပါတယ်ဒါကပြောင်းမှုတန်ရင်ပို့တယ်ညီမလေးတန်လီပို့တာပေါ့ပို့တယ်ဘယ်နေရာမှာဆိုပို့တယ်ဒယ်လီကတန်လီဆိုဘယ်လောက်လဲမသိဘူး4000လောက်ယူတယ်ညီမလေးကဒယ်လီသမားလာရင်လေဟိုကဓာတ်စီစီကလည်းဈေးကြီးတယ်နော်တောင်းတောင်းဒယ်လီတွေကလည်းဥချိန်မှာအပြင်မထွက်ရဘူးအဲ့လာတဲ့လူတွေကိုအမျိုးတွေကပဲအဲ့လိုသွားကြတာနန်းရွှေအောင်မင်္ဂလာပါဖြိုးအောင်မင်္ဂလာပါ Rose DK နဲ့လိုက်တယ်ကျေးဇူးများတင်ပါတယ်အဲ့တော့ဒါလေးကဒီဘူး9000ကျပ်ဖြစ်ပါတယ်ပြောင်းမှုစုဖြစ်ပါတယ်နော်ဒါလေးကတော့ဦးနိုင်တို့ဂျပန်နိုင်ငံကနေပြီးတင်သွင်းထားတဲ့မီဆိုစုဖြစ်ပါတယ်ဒါအယုဘယောဂါကိုကာကွယ်ပေးတယ်ဒါလေးရှိနေမယ်ဆိုရင်ဟင်းညိုကတော့လောကကိုမြန်မြန်ဆန်ဆန်နဲ့တောက်သုံးနေမှာဖြစ်ပါတယ်တထုပ်ကိုသူလည်းဘယ်လောက်လဲ9000ပဲနော်9000အထက်မှာ12ထုပ်ပါမှာဖြစ်ပါတယ်အထက်မှာသူကဒီရေနွေးလေးနဲ့တော့ရောပြီးတော့ဖြော်လိုက်ရုံပဲတိုဖူးလေးတွေရင်းညှိလေးတွေပဲရတာလေးတွေနဲ့ရတာထိထိမိမိနဲ့တောက်တော့မှာဖြစ်ပါတယ်အစိမ်းရောင်လေးကတော့ပုံမှန်ရတာဖြစ်ပြီးတော့မှဒီအနီရောင်လေးကတော့အရတာပို့ပြီးတော့လေးပြင်မှာဖြစ်ပါတယ်တထုပ်ကို9000ကျပ်ဖြစ်ပါတယ် SS ရိုက်ထားလို့ရအောင်နော်တထုပ်ကို9000ကျပ်ဖြစ်ပါတယ်တထုပ်ကို9000ကျပ်ဖြစ်ပါတယ်နော်အဲ့ဒါရင်းညှိလေးဟင်းညိုဖြစ်ပါတယ်ဂျပန်နိုင်ငံမှာမတောက်တဲ့သူမရှိတဲ့ဟင်းညိုဖြစ်ပါတယ်ဘာလို့မတောက်ကြရလဲဘာလို့တောက်ကြလဲဆိုရင်လွယ်လွယ်ကူကူနဲ့ဟင်းညိုလည်းဖြစ်တယ်အယုဘယောဂါလည်းကာကွယ်တယ်စားလို့တောက်လို့လည်းကောင်းတယ်ရှော့ကနေရှိကနေဝင်ရင်းကြီးဆိုပြတ်စုံဝင်သွားတယ်ပေါ့အဲဒါကြောင့်တောက်တဲ့ဖြစ်ပါတယ်တော့ဝေးကမင်္ဂလာပါတင်းတင်းမင်္ဂလာပါအော်ဒီဒါလေးအထင်ပြန်ရောက်လာပြီဂျပန်နိုင်ငံထုတ်အစာဟိကောလာဂျင်အမှုန့်ဖြစ်ပါတယ်တခါတော့ရင်9000တောင်းအားရမယ်ကောလာဂျင်ဓာတ်တွေနေနေဒီဘက်မှာ12မျိုးပါမှာဖြစ်ပါတယ်အဲ့တော့ကောလာဂျင်ကိုအုတ်ချိန်မှာမတိသေးတဲ့ဥဆိုရင်အောက်ပိုင်းဆိုရပါဆော့စ်ကေတဲ့လန်စင်ဂျီယောကကေတဲ့နဲ့လွမ်းတယ်လမ်းတယ်ဇီယောနဲ့တူအောင်လိုက်လို့ရဒေါ်ဝေဝေကင်းမင်္ဂလာပါအောက်ပိုင်းဆိုဆော့စ်လာအောင်ပါဗျဘယ်ဆော့စ်လဲညီတွေကခုနက page မှာ source မရခဲ့ပါဘယ် source ပြောတာအဲ့ဒါဒီဥစ္စာ collagen ဖြစ်ပါတယ်เนาะ collagen အမှုန့်ဖြစ်ပါတယ်တစ်ခါတော့ရင်เนาะဦးနိုင်တော့coffee ပြောတဲ့ zone လေးနဲ့စစချင်းတောက်မဲ့သူတော့မနေ့တစုံညတစုံတောက်ဖို့လိုပါတယ်ရေထဲမှာပဲဖန်ကော်ထဲမှာပဲဖြောတောက် coffee ထဲမှာပဲထည့်တောက်အစားတိုက်နေတဲ့နဲ့တွဲစားအုပ်ဒီလိုမျိုးဒီခေါက်ဆွဲထဲမှာပဲဖြူစားအဲ့ဒါ collagen ကစားလို့ရပါတယ်တောက်လို့ရပါတယ် collagen ထောက်ပြီးသားလေးဖောက်ပြီးသားလေးရှိနေပြီပဲပါအောင်အဲ့တော့ collagen အမှုန့်ဖြစ်ပါတယ်
နောက် collagen တွေကဘယ်လောက်ထိအားပေးချင်လဲဆိုရင်2လစာတွေကလုံးဝပြောင်းသွားပါပြီเนาะ collagen ကိုဒီဂျပန်နိုင်ငံတော့အစာကြီး collagen ရဲ့စွမ်းပကောက်ကိုသိတဲ့အခါမှာလူတွေကအရန်အားပေးကြတယ်ကုန်ပါဆိုလို့ကြိုပြီးယူကြတယ်ပေါ့နော်အဲ့တော့ဒါ collagen ဖတ်ပြတာအဲ့တော့သူ့ရဲ့အထက်အဖုတ်ကိုပြမယ်နော်ဒါဥနိုင်တောက်နေတယ်တောက်လက်စာအထုပ်ပေါ့လေဒါလေးပြမယ်ဆိုရင်အထဲမှာဒီလိုအရာဒီလိုရ no လိုပဲနော် creamer လိုပဲဥနိုင်ဒီမှာရောင်းတဲ့ busy creamer လိုပဲအစာကြီး collagen အရန်ကောင်းပါတယ်တဲ့မတ်သူက proposal နီးရင်တော့အားပေးချင်ပါတယ်မိုးကုတ်မှနေတော့မိုးကုတ်ကိုပို့ပေးတယ်နော်မိုးကုတ်မှလည်းဥနိုင်ရဲ့ပြည်သက်တွေအများကြီးရှိတယ်မိုးကုတ်ကို daily တွေကားတွေရှိပါတယ်ညီမလေးနော်အားပေးချင်လို့အားပေးလို့ရပါတယ်မတ်သူကအစာကြီး collagen အရန်ကောင်းပါတယ်တဲ့ဟုတ်တယ်ညီမလေးနော်ဒါညီမလေးကတောက်နေပြီနေတင်တယ်အဲ့တော့သူက cream နဲ့လေးပဲရှိတယ်ဒီမျိုးသူကတစ်ခါတောက်လို့ရှိရင်အဲ့လိုမျိုးဒဇွန်းစာပေါ့နော်လက်ဖက်ဖြော်တဲ့ဇွန်းစာအဲ့လိုမဟုတ်ဘဲနဲ့ဒီထဲမှာအဲ့လိုလေးဖြူလိုက်ရင်မနော်ဖြူလိုက်တာကြည့်လိုက်အဲ့လိုခေါက်ဆဲပေါ်ဖြူပြီးတော့အဲ့လိုစားလို့ရင် collagen စားလို့ရပါတယ်လို့ဘယ်ဟာမဆိုတဲ့ဆိုရင်တော့ပြောတာဒီ A ထဲမှာဒီမျိုးလေးထည့်လိုက်တယ်ဒီ A ထဲမှာနော်ဒီမျိုးလေးထည့်အဲ့ A လေးမှာထည့်ပြီးဖြော်တော့ရင် collagen ကတောက်လို့ရတယ်နော်အဲ့ collagen အရင်ချက်ဖို့ကောင်းတယ်သူများတွေဟိုအရင်တော့ပြောခဲ့တယ်လို့အဲ့ collagen ဒါလေးတွေထည့်လို့ပြောညှီလာတဲ့လုံးဝမညှီပါဘူးညှီတဲ့တက်တွေပါလုံးဝမရှိပါဘူးပင်ကိုရောင်းနေတူတယ်ဟုတ်လားဖြိုးအောင်ဥနိုင်ရေးတဲ့ဝယ်ခြင်းနဲ့ထိုင်းမှာဖြစ်နေတော့ထိုင်းမှာဆိုလို့ရှိရင်ထိုင်းကကိုအမရှိတယ်အဲ့မှာဝယ်ပင်ကိုဝယ်ခြင်းနဲ့ကော့တောင်းအေးစိဟိုးပို့သတိအဲ့ကော့တောင်းနဲ့ဝယ်နေရဥနိုင်ပို့တယ်ပြဿနာမရှိဘူးကြိုက်တာအကုန်မှာဥနိုင် page မှာရှိတယ်အကုန်မှာလို့ရတယ်အဲ့တော့စောစောကထည့်ထားတဲ့ဒီဟိုဟာလေးနဲ့ဗာလေ collagen အမှုန့်လေးနဲ့အဲ့လိုစားလိုက်ရင်ရမ်းမိုက်အဲ့တော့ဒီဥစ္စာကတလားစာပဲရှိတော့ရတလားစာမှာအထောက်အနှဲငယ်ပဲရှိတော့ရထပ်တော့လာမယ်ပေါ့နော်အဲ့ဒါ3000ပြဖြစ်ပါတယ်နော်အားလုံး Facebook သုံးတဲ့လူတွေ Google လည်းသုံးတတ်တယ် Google မှာရှာပြီးနှိပ်ကြည့်ပါသူဒီ number 1 collagen in Japan ဖြစ်ပါတယ်နော်ဂျပန်မှာ number 1 collagen ဖြစ်ပါတယ်အဲ့တော့ collagen ကိုဘာကြောင့်တောက်သုံးကြရလဲဆိုလို့ရှိရင်ဦးနိုင်တို့အသက်ကြီးလာရင်အရွတ်တွေပါလာကြတယ်အရွတ်တွေနောက်ပြီးလို့ရှိရင်အရေပြားတွေခန်းချောင်းလာကြတယ်အယိုးပွားကြတယ်အဲ့တော့အဓိကဒီခနာကိုရဲ့နော်ဒီအရွတ်တွေပေါ့အရွတ်တွေနော်အယိုးတွေကောင်းမွန်စေဖို့အရေပြားပြန်လဲပြီးတော့ကြမ်းမှတန်းဆွမ်းလာစေဖို့အတွက်ကိုဒီ collagen ကိုတောက်သုံးခြင်းဖြစ်ပါတယ်ဒေါ်ဝေခင်မန်းလေးမှာဦးနိုင်ရဲ့ပြည်သက်တွေအများကြီးရှိပါတယ်ညီမလေးနော်ဇမ်ဘီသားစံတို့ဘာတို့ညာတို့အိမ်ရောက်လဲပို့ပေးပါတယ်နော်အိမ်ရောက်ပို့ရင်တစ်စေးအိမ်မရောက်ရင်တစ်စေးအဲ့လိုလေးရှိပါတယ်နော်တီတာကိုလီထွေးညီမလေးနော်အဲ့ဒါနော်ဒီဥစ္စာလေးက collagen ဖြစ်ပါတယ်ပြီးလို့ရှိရင်အဲ့ဒါကိုမှဦးနိုင်တို့အမှုတ်မတောက်ချင်လို့အခဲတောက်ချင်တယ်ဆိုရင်ဒါ top 3မှာဂျပန်နိုင်ငံတို့ DHC တစ်စိမ်းဖြစ်ပါတယ်သူကတစ်ခါတောက်ရင်6လုံးတောက်အောင်မယ်မနေ့3လုံးည3လုံးခွဲတောက်လို့ရတယ်လို့တစ်ခါတည်းလဲ double နဲ့6လုံးတောက်ချလိုက်လို့လည်းရတယ်နော်သူကတော့2050နော် collagen အားကိုရရှိမှာဖြစ်ပါတယ်နော်ဒါကတော့2လစာဖြစ်ပါတယ်ဈေးနှုန်းနေနေကတော့2500ကျပ်ဖြစ်ပါတယ် page တွေမှာဒီလိုရောင်းတဲ့သူတွေရှိရင်ဈေးကိုစုံစမ်းကြည့်လို့ရပါတယ်ဥနယ်တို့ဈေးကအရန်သက်သာပြီးတော့ဒါကြောင့်ဥနယ်တို့ရှာအမြန်လဲကုန်တယ်အားပေးချမ်းကြတာလည်းဖြစ်ပါတယ်လို့နော်သစ္စာကိုလေထွေးညီမလေးဒီနေ့တော့ဥနယ်က live sale လေးလုပ်တာလေဒီဘဲသားကွစ်တီကိုလေးစားပြတာညီမလေးဒါတော့ပြန်လာဒါကတော့တက်လို့ရေညှိဖြစ်ပါတယ်9000ကျပ်ဖြစ်ပါတယ်เนาะတက်လို့ရေညှိကိုတိုက်တဲ့လူတွေကတတိုင်းတက်ရှိတယ်เนาะအဲ့ဒါတက်လို့ရေညှိတော့နောက်ကချက်ပုံပြုံထည့်ဖို့အကုန်လုံးနော်ဒီမှာအချက်တွေရောအကျော်တွေရောအရေတောက်တွေရောအတုပ်တွေရောအကုန်အသုံးပြုလို့ရတယ်ဒါတက်လို့ရေညှိဂျပန်နိုင်ငံတော့တက်လို့ရေညှိဖြစ်ပါတယ်9000ကျပ်ဖြစ်ပါတယ်နောက်ဟိုဥနိုင်ပြနေတဲ့အသီးမုတ်အရွက်မုတ်တွေဂျပန်နိုင်ငံတော့အသီးမုတ်အရွက်မုတ်တွေအားလုံးမှတ်မိကြမယ်ထင်ပါတယ်အရွက်မုတ်ကလုံးဝပျောက်သွားပြီးအားပေးလိုက်တာအသီးနဲ့အရွက်နဲ့ရောထားရဲလုံးဝပျောက်သွားပြီးအားပေးလိုက်တာဟုတ်အတူကဂျပန်မှာနေတာဟာပြောလို့ဟိုစဉ်းစားရအောင်ပြရတိတာဈေးကဘာမှမကွာဒီမှာအဲ့ဈေးတော့ရှိတယ်မတ်သူရေအဲ့လိုမျိုးပြောပြတာကျေးဇူးပါတယ်ဂျပန်အမလည်းဟာဂျပန်လားဂျပန်မှာနေတာညီမလေးမတ်သူရေကိုတော့ကလည်းဒီလိုမျိုးလေးဖြစ်လာတယ်ဆိုတာကလေဥနိုင်အစားနိုင်လူစားစေချင်တာဥနိုင်ချက်တဲ့အခါမှာထည့်သုံးတဲ့ပစ္စည်းလေးတွေကိုဥပမာပေါ့နော်
အာဂျင်မိုတိုအချို့မဟုတ်ပေါ့အဲ့ဒါမျိုးလေးကိုကြိုက်ကြတယ်လေအဲ့ဒါမျိုးလေးအတွက်ကိုဦးနိုင်လည်းရောင်းချပေးခြင်းဖြစ်ပါတယ်မတ်သူကြီးနော် collagen ပြော နော်နောက်တော့မဆန်မေဆန်ကတထုတ် collagen အမှုတ်ယူပါမယ်မေဆန်ရဲ့ညီမလေးဟို CPU လာပေး CPU မလာရင်အဆင်မပြေရင်ဖုန်းနံပါတ်လေးထားခဲ့ပေးလို့ရရင်နော်တကယ်လို့လာလို့ရှိရင်လာခဲ့ပေးပါမန်လေးဘာမှဝယ်ရမလဲရှင့်မတ်ဆန်တော့မန်လေးဘာမှမဝယ်နဲ့ဦးနိုင်ရှိရဝယ်ရမှာဦးနိုင်တော့စိုက်ခွဲလည်းမရှိဘူးဦးနိုင်ကမန်လေးကိုပို့ပေးမှာနော်အဲ့တော့ဒါကတော့ဂျပန်နိုင်ငံထုတ်အသီးအရွက်မှုတ်ထုတ်တယ်ဖြစ်ပါတယ်အသီးရှိတယ်အရွက်ရှိတယ်အသီးရောအရွက်ကထုတ်တာရဲ့၃မျိုးရှိတယ်အဲ့အရွက်မှုတ်ကလည်းကုန်ပြီအသီးအရွက်မှုတ်ကလည်းကုန်ပြီအခုလောလောဆယ်ကျန်တာကအသီးသီးတန့်ကျန်တယ်ပရီမီယံ68မျိုးအသီးအမှုန့်လုံးထားတယ်ဦးနိုင်တနေ့ကိုအိမ်မှာစားရင်အသီးနှံနေတိုင်းလည်းမစားနိုင်ဘူးမစားနိုင်ဘူးဆိုတော့မအားလို့တတိမရလို့မေးလို့အသားစားရစားမယ်အသီးဆိုအသီးတွေတစ်မျိုးတွေပဲစားရစားမယ်အဲ့တော့အာဟာရတက်တွေဦးနိုင်လို့ရှိမှာမပြည့်စုံနေဘူးအဲ့တော့ဒါလေးဒီအာဟာရတက်ကိုအပြည့်အဝသွားထည့်ပေးထားတယ်အသီးကို premium quality 68မျိုးပါတယ်အထုပ်ကလေးတွေတစ်နေ့ကို2ထုပ်3ထုပ်တောက်လို့ရတယ်တစ်ထုပ်ပဲတောက်လို့ရတယ်တော့ဈေးနှုန်းအနေနဲ့ကတော့ဦးနိုင်တို့ဘယ်လောက်ပြသွားလဲဒါဈေးနှုန်း စီရတော့တောင်းတထားပဲလေ ဘာပြရလဲဆိုတော့ 6ခုပဲချက် ဟောတောင်းတစ်ထောင်ကျက်ဖြစ်ပါတယ်6ဘူးကပါဆိုတော့နောက်ကသူလက်ကပြတော့မကပြကနေတာ6ဘူးပဲပါတယ်နော် sorry 6ဘူးပဲကြံတော့တယ်လို့အများကြီးတွန်းလာတဲ့ဘူးထဲမှာဒါလေးကအရွက်မှုတ်လည်းကုန်သွားပြီအသီးရွက်မှုတ်လည်းကုန်သွားပြီအသီးမှုတ်ပဲကြတော့တယ်ဘေးကနေသတိပေးတာအစားနဲ့မရလိုက်ပါဆိုတော့6ဘူးပဲကြံပါတော့တယ်နော်ဒါလိုချင်တဲ့လူက6ဘူးပဲကြံတော့တယ်ဒါကတော့အသီးဖြစ်တဲ့ကြောင့်ဘာကောင်းမှုစီလဲမဆိုတော့ဦးနိုင်တို့အသားရည်ကြည်လင်လန်းဆန်းစေမယ်ဦးလန်းချောင်းစနစ်ကိုကောင်းမှုစေမယ်မနှက်ဖြစ်မနှက်ပိုင်းတွေမှာဘုတ်သွားမယ်နေမှာအားလုံးအဆင်ပြေသွားမယ်နော်အဲ့ဒါလေးရှိပါတယ်နောက်ဒါကတော့ဆိုတော့အသီးတွေအရွက်တွေကိုတစ်ခါပြန်ပြီးတော့မှအမှုတ်မတော့ချင်တဲ့လူလာပြန်အောင်အဲ့တော့ဆိုတော့လိုမျိုးပေါ့ DHC တစ်စိတ်ဒါအခဲလေးတွေဖြစ်ပါတယ်သူကလည်းတစ်ခါတောက်လို့ရှိရင်၄လုံးတောက်အောင်မယ်2လစာဖြစ်ပါတယ်နော်သူကလည်း2000ခွဲချက်ဖြစ်ပါတယ်နော် DHC အသီးအရွက်ကိုအခဲလေးလောက်ထားတာအခဲလေးကိုတော့လွယ်တဲ့လူများတို့ကိုတောက်ချင်တဲ့လူများတို့ကိုဒါက DHC နဲ့တွဲထားခြင်းဖြစ်ပါတယ်2500ကျပ်2လစာတစ်နေ့ကို၄လုံးတောက်အောင်ဖြစ်ပါတယ်လို့ရှိရင်ဒါကတော့9ဥယျာဉ်ကြီးအဲ့ဒါ9ဥယျာဉ်ကြီးမွေးလေးနဲ့9ဥယျာဉ်ကြီးလေးကတော့9ဥယျာဉ်ကြီးလေးအရင်စားလို့ကောင်းတယ်သူကလေအဲ့အနီးနဲ့အနီးကကြည့်လိုက်ရင်ယဉ်ကြီးမှာ9ဥလေးကဲတယ်နော်9ဥလေးကဲပြီးတော့ယဉ်ကြီးလေးရဲ့ကျွတ်မွေးရတာ9ဥလေးရဲ့စိတ်ရတာတွဲဖက်လိမ့်လဲပြီးပါစတဲ့ကိုထည့်လိုက်ရင်ဖြင့်အယောင်ထိမိကွေးပါမတ်တူကအုံးနဲ့ရောင်းတာမတ်တူရဲ့ font နဲ့ကျွန်တော် font နဲ့မတူဘူးမတ်တူရဲ့ခင်တန်းတို့မင်းသမီးရေမင်္ဂလာပါမတ်သူရေဖတ်တာလေမတ်သူဟာဖတ်ပေးစမ်းပါလေအလုပ်ကြီးကကြီးဘေးမှာအလုပ်ကြီးကကြီးတာကိုဂိမ်းလာစော့နေတယ်တော့တမောက်သူများကိုတော့ကြည့်ဝေးနေပေါ့ဘေးကနေပဲဟုတ်တယ်ဂိမ်းစော့နေသူလည်းသူကသူပေါ်လေဦးမောဘုတ်ပေါ်လေဘာဘုတ်ပေါ်လေဘာလာပြောနေဟုတ်ကဲ့ဟမ်မနက်ပိုင်း အဲ့ဘုတ်ပေါ်ကနေအဲ့ဘုတ်ပေါ်မโอเคဘူးလားမနေ့တိုင်းဘုတ်ပေါ်မโอเคဘူးလားသီတာကိုလေထွေးတယ်ဥနိုင်လိုတော့မလှနိုင်တော့ဘူးတဲ့ဥနိုင်အသက်ကြီးဘယ်လိုလှမှာတော့ကြီးချိုးဒီကုတ်ဘူးမဲကောင်းထက်ကျော်ကမင်္ဂလာပါချစ်စိုးကြီးတယ်မတော်လာတာအချိုလေးနဲ့ကြီးချိုးဟိုင်းမင်္ဂလာပါချစ်ဆုံးလေးရေကောင်းထက်ကျော်လေးရေသူလည်းမသိအဲ့ဒါဒီမှာနော်ဒီဥစ္စာ9ရင်ကြီးတစ်ထုပ်9000ကျပ်ဖြစ်ပါတယ်ဂျပန်နိုင်ငံတော့ဖြစ်ပါတယ်မတ်တူပါဖတ်ပြီမတ်တူပါလည်းမသိဘူး နည်းကလဲနေလို့ခဏလေးနော်အော်ထမင်းပူလေးနဲ့ငါးရေကြီးနဲ့စားချပလိုက်လို့ပြောတာလားဟုတ်တယ်မှန်တယ်မေနွယ်ကြီးတဲ့မေနွယ်ကြီးကဘာရေးလဲမဖတ်မရဘူးခဏလေးနော်အဲ့တော့အဲ့ဒါတွေကိုဝယ်တဲ့လူတွေဥနိုင်စွာပြောသလိုပဲเนาะ9000ဝယ်တဲ့လူတွေကတော့9000ကစပြီးတော့မှဥနိုင်ဒီရေညှိတက်တက်လို့ဟင်းခတ်ဖို့တပို့လက်ဆောင်ပေးမှာเนาะပြီးလို့ရှိရင်3000ဆိုလို့ရှိရင်မဲလာမငင်နဲ့ဒီဥစ္စာရရှိ9မုတ်တစ်ထုပ်ကိုလက်ဆောင်ထည့်ပေးမယ်နောက်ဒါမျိုးစက်သားမုတ်ကိုလည်းလက်ဆောင်ထည့်ပေးမယ်9000ဟုတ်ဆိုရင်เนาะစက်သားမုတ်ဂျပန်နိုင်ငံเนาะဂျပန်နိုင်ငံထုတ်စက်သားမုတ်အဲ့ဆိုရင်နိုင်ဝီနေဘုဘမကောင်းဆိုရင်ဘုဘမိုဘုဘကောင်းလားဘုမိုကအောင်ဆန်လဘန် hello ဦးနိုင် hello ဟေးနိုင်ဘုမိုမေးလိုက်ငါမေးတယ်လို့ဘုဘကောင်းလားဘုမိုနေကောင်းလိုက်လားအေးတီလာမင်္ဂလာပါเนาะအဲ့လိုမျိုးလေးဖြစ်ပါတယ်အဲ့တော့ဒါကတော့စောစောကဦးနိုင်ပြတယ်ပြောင်းမှုစုเนาะဒီဘူးလေးကိုဒီဘူးလေးเนาะဒီပြောင်းမှုစုလေးဒါလေးကိုဒီလိုဖြော်လိုက်ခြင်းဖြစ်ပါတယ်အဲ့တော့ unit ဘူးလေးနဲ့ဒီဖြော်လိုက်တဲ့ခါမှာတွေ့လားလုံးဝတော့ပြစ်ခဲနေလုံးဝ creamy เนาะအရန်ကိုမိုက်တဲ့ creamy ဒီမှာပြောင်းမှုအစီလေးနဲ့အဲ့မှာတော့အဲ့လိုမျိုးလေး
နော်ဒါတောက်ဖူးတဲ့လူများလို့ကိုသွင်းတဲ့ပုံပေါင်းလည်းမနေတော့ဘူးဒါပေမဲ့လည်းမသိသေးတဲ့လူတွေကသိစေချင်လို့တောက်စေချင်လို့စားစေချင်လို့စေတနာနဲ့ဘလို့ဘောရမယ်နော်ဒါလုပ်ပြနော်ဒီမျိုးလေးနော်ဒါလေးက9000ကျပ်နဲ့ပြန်ပြီးဝေးပါတယ်ဒါမျိုးလေးရှိမှဆိုဦးနဲ့ဘာလုပ်လဲဆိုတော့လေဦးနဲ့တော့စားတော့မလားအခုဆိုမတင်းနေဘူးလေမတင်းနေတဲ့ဦးနဲ့ဘာနဲ့စားလိုက်လဲဆိုတော့ဦးနဲ့အဲ့ဒါပေါင်မှုနဲ့တို့စားရတယ်ဆော့ဆိုတာအေးပေါင်မှုပါထည့်လိုက်ဒီတစ်ခွက်လည်းဦးနဲ့မတင်းနေဘူးသိမှာအဲ့တော့ဒါမျိုးလေးတောက်ကြပါအောင်နော်မွေးလေးအားလေးဖယ်လိုက်မှာတော့ဒါမျိုးလေးတော့ပြောင်းမှုစီလေးလည်းပါတယ်အရသာလည်းလုံးအောင်ထိမိကွိတော့စက်တာအနေတော့ပဲပေါ့နော်ယူယူမင်္ဂလာပါဇူလိုင်ချိုမင်္ဂလာဦးနိုင်ကောလိပ်အကြောင်းလေးပြန်ပြောပြပါလားအခုမှသိရလို့ပါတဲ့အဲ့ဒါရီဂျိုကဘာရောင်းတာသူကလည်းစောစောလေးရမလားဘူးအားလုံးပြောပြီးမှပြန်လာရတယ်အေးကျော်ကခောက်ဆွဲပဲစားတော့မှဦးနိုင်ရေးတယ်ဘာခောက်ဆွဲလဲညီလေးကကောလိပ်ကလည်းပြောလို့ဆိုဈေးတယ်ဆိုတော့ဈေးရောက်ကျင်တော့လည်းပြောရမှာဘူးနော်ဈေးတယ်ဆိုတာ10ဦးလာမီလဲပြောရမယ်အယောက်20လာမီလဲပြောရမယ်ကိုကဈေးရောက်တယ်ဆိုတော့ဘာပဲဖြစ်ငွေလိုပဲရအောင်ငွေမလိုပဲရအောင်ပတ်စံလိုကျင်လို့ဈေးရောက်တဲ့လူတွေပဲနေပဲလိုများပဲလိုတာပဲနော်အဲ့တော့ပြန်ပြောပြပါမယ်တေချာနောက်ထောင်ပြပါဘာရေးတာမရှင်းဖူးပါဘယ်နဲ့ခွန်ရဘာရေးတာဖတ်တယ်မေဆန်မမေဆန်ဦးနိုင်ဆိုတော့ညီမလေးဘဲသားခေါက်ဆွဲစားနေတာဘဲသားခေါက်ဆွဲစားနေတာဘဲသားခေါက်ဆွဲကဘဲသားရတာခေါက်ဆွဲသူက10တုပ်ကိုဦးနိုင်6000ကျပ်နဲ့ပြန်ပြီးဝေးပါတယ်အဲ့ဒါကိုဆိုခေါက်ဆွဲပြုတ်စားနေတာစားနေတလည်းနဲ့ live sale လေးလုပ်တယ်ဦးနိုင်တို့ page မှာရနိုင်တဲ့ဟာလေးနင်းကိုဖတ်ခိုင်းပါနေရွာဖို့လဲနေဟမ်ပြီးဘူးလဲနေ ပြောင်းမှုလည်းမဟုတ်ဘူးနော်ပြောင်းမှုရတယ်နေတယ် ဟုတ်လား ပြောင်းမှုကညီမလေးအထက်မှာဟိုကလေရှစ်ထုတ်ပါတယ်လေညီမလေးဒီမှာရှစ်နော်ရှစ်ထုတ်ပါတယ်နော်ပြောင်းမှုလေးရှစ်ထုတ်ပါတယ်ခင်ဗျာအေးရီကျွေပြမယ်သေချာနားထားနော် ready 1 2 3ဒါကဂျပန်နိုင်ငံထုတ်အစာအိတစ်စိမ့် collagen အမှုန့်ဖြစ်ပါတယ်နော်အဲ့တော့ collagen ကိုဒီမှာကသူကတနေ့ကိုဦးနံတို့စစချင်းတောက်မှာဆိုရင်မနေ့တစ်စုံညတစ်စုံကို coffee ဖြော်တဲ့ဇွန်လေးနဲ့လက်ဖက်စားရဲ့ဇွန်လေးနဲ့တစ်စုံတောက်မယ်ရေ coffee ကြိုက်နေတဲ့နဲ့တွဲဖက်ပြီးတော့မှတောက်သုံးလို့ရပါတယ်တစ်ခါတောက်ပြီဆိုလို့ရှိရင်တော့ collagen 9300နဲ့အားသွားရရှိမှာဖြစ်ပါတယ်9300အားကိုရရှိမယ်ပြီးလို့ရှိရင် collagen အမျိုးအစားက12မျိုးပါဝင်မှာဖြစ်ပါတယ်ဒါကတော့တစ်လစာဖြစ်ပါတယ်စစချင်းဆိုရင်မနေ့တစ်ချိန်ညတစ်ချိန်တောက်ပေးရမယ်နောက်သူကအထက်မှာ cream အရသာလေးနဲ့အနက်အရသာကနှစ်လိုပဲအနံလေးရှိပါတယ်ပြီးလို့ရှိရင်သူကဘာဖြစ်မလဲဆိုတော့ collagen ကိုဘာကြောင့်တောက်သုံးကြလဲဆိုဦးနိုင်တို့အသက်25နှစ်ကနေစပြီးတော့မှ collagen က 1% ကိုကျဆင်းလာပါတယ်တဲ့အဲ့တော့ကျဆင်းလာတဲ့အခါမှာခန္ဓာကိုယ်ကြီးမှာဆိုလို့ရှိရင်အရေပြားမှာ80%နဲ့အတွင်းဘက်မှာ30%က collagen ဓာတ်နဲ့ဖွဲ့စည်းထားတာဖြစ်ပါတယ်အဲ့တော့ collagen ဓာတ်ကကျဆင်းလာတဲ့အခါမှာဦးနိုင်တို့နံပါတ်1ချက်ဘာသိရလဲဆိုဒူးတွေနာလာတယ်ဒူးလန်းချောင်းလို့အရွတ်တွေပိန်တော်လာကပိန်လို့တော်လာကဝါလို့ body အပေါ်နဲ့အောက်မညီလို့တော်လာကဦးနိုင်တို့ကိုလုံးရမ်းလာလူတွေပေါ့နော်အပေါ်ကြီးလက်ကားဖားပဲပေါ့အဲ့လိုမျိုးတွေဆိုလို့ရှိရင်အပေါ်ဝါမယ်အောက်ကရှူးမယ်အဲ့ဒါဆိုလို့ရှိရင်လေလမ်းချောင်းလို့ရှိရင်အရန်များသွားရင်ဒူးတွေနာမယ်ချီကျိုးဝတ်တွေနာမယ်အဲ့လိုမျိုးပါဆိုအရွတ်တွေမကောင်းဘူးအရွတ်တွေပြန်အားကောင်းလာအောင်အဲ့တော့ဒီနံပါတ်1ချက် collagen ကိုတောက်သုံးကြတယ်အရေပြားတွေအသက်ကြီးလာတော့လုံးဝ6တွေးပြီးတော့သိမလားအသက်ကြီးကွက်တွေအမဲကွက်တွေထက်ကြတယ်လေအဲ့ဒါတွေမထွက်အောင်နောက်အရေပြားလေးပြန်ပြီးတော့တင်းရင်းလာအောင်မနဲ့မိုးလေးလာမျက်နှာလေးတက်လိုက်ကိုမျက်နှာလေးကိုကြည့်ကြက်တီလေးရှိတင်းရင်းနေအောင် excuse me collagen လေးကိုတောက်သုံးကြပါတယ်အဲ့တော့ဆံပြားကနေခြီပြားအထိသပင်ကနေဟိုးခြီတဲ့ခုံလေးအထိကို collagen တက်ကလိုအပ်ပါတယ်เนาะအဲ့ collagen ကသူ့သက်ဆိုင်ကိုဖြည့်ဆည်းပေးတယ်နောက်ပြီးတော့မှ CO2 တန်းပါတဲ့အတွက်ကြောင့်မို့နှလုံးအောက်ပိုကောင်းမှဆိုပြီးတော့ vitamin C ပါဝင်တဲ့အတွက်ကြောင့်မို့နိုင်တော့ကိုယ်ခံအားကိုမြင့်တက်စေပါတယ်တဲ့ဒီ collagen ရဲ့အကျိုးသားလေးတွေကတော့နော်အဲ့တော့ collagen ကိုလောက်ထားတာတော့နိုင်တော့ကြက်မှာရှိတဲ့ collagen နဲ့ရှိမယ်ငါးမှာရှိတဲ့ collagen နဲ့ရှိမယ်ဝက်ရဲ့အချင်းမှာရှိတဲ့ collagen နဲ့ကိုစေဝါအဖြစ်နဲ့အသုံးပြုပြီးထည့်သွင်းထားခြင်းဖြစ်ပါတယ်နော် screenshot ရိုက်ထားပါတယ်မေကြီးကဟာလားလှတဲ့ကောင်ရိုက်နော်အဲ့လိုရွေးနေတဲ့ခါနဲ့မြင်နေမေသူအသားကြီးဟုတ်တယ်မသူအသားကြီးကိုလည်းအဓိကအကြည်လင်စေပါတယ်မနဲ့မိုးလင်းအရင်သိတာပါတယ်နော်စိုးစိုးရေဦးနိုင်မုံရပို့ပေးတာပေါ့မုံရမှာလည်းဦးနိုင်ပြည့်တယ်ရှိပါတယ်
နော်မစိုးစိုးရေပို့ပါတယ်ကြိုက်တာလေး page မှာမှာချပလိုက်ပါစဉ်းစားမနေနဲ့ ခင်ဗျားတို့ကလည်းကိုရနေမှာတင်ပါတယ် မခင်တန်းတို့လည်းမကွေးကနေမှာလို့ရပါတယ်နော်အခုမြန်မာပြည်တန်းနဲ့အမတန်းနဲ့တရားတစ်ခါမှမကြောက်ဘူးတဲ့နေရာတွေကဥနဲ့မှာကြရတယ်နော်မှာကြတော့လေဥနဲ့အဲ့ထီကိုရအောင်ပို့ပေးနိုင်ပါတယ်လို့နော်အဲ့ဒါကတော့တလစာကို3300ကျပ်နဲ့ဖြတ်ပေးပါတယ်မတဲ့တဲ့လူတွေမတောက်သုံးတဲ့လူတွေကတော့ no တိုက်မိခင်တွေကိုဝင်ဆောင်မိခင်နေနဲ့ကြောက်ကက်ဆေးနေရတဲ့လူတွေဆိုလို့ရှိရင်တော့ collagen တောက်သုံးဖို့အဆင်မပြေပါဘူးမတောက်ပါနဲ့နော်အဲ့တော့ဘာမှမရှိတဲ့လူတွေဥနဲ့တို့လိုစားရင်ဝင်နော်မျိုးလုံးမိတ်အိပ်ပြောအဲ့လိုလူမျိုးဆိုတော့ဒါ collagen ပို့တော့မှာပေါ့နော်အဲ့တော့ collagen ကဥနဲ့တော့တနေ့ကို2ချိန်တောက်ပါတယ်လို့2ချိန်တောက်တဲ့အခါမှာဒီနေ့စပင်သွားညက်တဲ့အခါမှာစပင်ညက်ဖို့ခဲဝင်မယ်လို့တော့စပင်ညက်စရာခါလှမ်းပြီးဥနဲ့တွေ့လိုက်တဲ့အချိန်မှာအာပါတယ်ငါကိုကအသားကိုကြည်လင်လန်းဆန်းပြီးတော့ဘလို့ဖြစ်သွားတာလေဒီကာလအတွင်းအိမ်ထဲမှာအောင်းနေအိမ်ထဲမှာအောင်းနေတာလည်းပါတယ်ဒါ collagen တက်တွေ collagen တောက်တာလည်းပါတယ်လို့ပြောပြရတာပေါ့နော် collagen ရဲ့စွမ်းပကားလေးဆိုရင်နော်ပို့ပါတယ်နော်ညီမလေးနော်မှားခြင်းမှာလို့ရပါတယ်အောက်ကဘယ်နာမည်ဘူးချစ်စနီးလေး မသိဘူးဟုတ်လား အဲ့ဒါနာမည်ဘူးလေချစ်စနိုးလေးညီမလေးနော်အဲ့ဒါခေါက်ဆွဲအစုံဆိုလို့ညီမလေးဥနဲ့ဆိုတာပြတာလေးလေSS data ရှိတယ်ဆိုလို့ရှိရင် page ကိုလာခဲ့ပြီနော်ညီမလေးမျောနေမယ်ခေါက်ဆွဲညီမလေးပြန်ပြောပြရမယ်ဆိုလို့ရှိရင်နော်အရင်နဲ့ပတ်သက်တာပြောမယ်ဆိုရင်အရင်မှာဥနဲ့တော့ငါးနဲ့ပတ်သက်တဲ့စံပြားကွစ်တွေဆိုတာရှိတယ်ဘဲနဲ့ပတ်သက်တဲ့ဘဲသားကွစ်တွေဆိုတာရှိတယ်ဝက်နဲ့ပတ်သက်တဲ့ဝက်ကွစ်တွေဆိုတာရှိတယ်ကြက်နဲ့ပတ်သက်တဲ့ကြက်အုံးတို့ခေါက်ဆွဲဆိုတာရှိတယ်နော်နောက်ပြီးတော့မှမျက်လုံးတုံ့မြန်အရသာချင်ဆက်အရေးရှိတယ်နော်အဲ့ဒါလေးဒါအရေးဖြစ်ပါတယ်တကယ်လို့အရေးမသုံးဆောင်ချင်လို့စီချက်လေးများတစ်ခါတည်းမှာသုံးဆောင်ချင်မယ်ဆိုလို့ရှိရင်တော့ပြောပါအဲ့ဒါစီချက်လေးမှာဆိုလို့ရှိရင်တော့ပဇွန်အဆက်ပါးပါးလေးပါတဲ့ခေါက်ဆွဲအလုံးလေးနည်းနည်းကြီးပြီးတော့နုဣနေတဲ့အဲ့ခေါက်ဆွဲလေးပါတဲ့ပဇွန်ခေါက်ဆွဲနည်းနည်းအဆက်ပါမယ်အရသာရှိမယ်နော်ကနန်းအရသာခေါက်ဆွဲရှိမယ်စီချက်2မျိုးရမှာဖြစ်ပါတယ်ဒီမှာလေးနော်ပဇွန်ကုန်နေနော်ပဇွန်ကိုဝိုင်းပဇွန်ချက်တစ်မျိုးကိုဝိုင်းနော်ဟောကုန်ပါပြီအဲ့တော့ရနိုင်တာတရားလေးဒီမှာလေးဒါလေးက9500ကျပ်ဖြစ်ပါတယ်သူကပမာဏလည်း weight လည်းများတယ်နော် weight လည်းများတယ်စားရင်ဒီကောင်နည်းနည်းလေးအဆက်ပါးပါးလေးပါမယ်ဒီလိုအယောင်လေးနဲ့ထွက်မယ်ဒီအနီလေးနဲ့နော်ဒီကောင်ကတော့ဒီလိုကလာအညိုလေးနဲ့လာမယ်သူကဘာလို့လဲဆိုတော့ကနန်းဟိုငရုတ်ကောင်းဖြစ်နေလို့ငရမ်းငရုတ်ကောင်းရတာမှုေးနေတာဒါလေးနော်ဒါကတော့6ထုတ်ကိုသူတို့တွေက9500ကျပ်စီဖြစ်ပါတယ်ဒါ6ထုတ်ကို9500ကျပ်နော်ပြီးတော့ဒါ6ထုတ်ကို9500ကျပ်နော်ဒါတွေကတော့ကလေးတွေအတွက်ကိုကလေးတွေကပါလို့ဒါထပ်ပြီးတော့မှားတာပါဒါကတော့ဂျပန်နိုင်ငံနေတင်သွင်းလာတဲ့ဂျပန်ပီကယ်လေးတွေဖြစ်ပါတယ်အဲ့ထက်မှာစားပြီးတဲ့တခါလေကိုကိစ္စကိုရှင်းလို့ရအောင်စက်ကူ paper လေးတွေစာအုပ်ကလေးပါမယ်နော်ချစ်စရာလေးတွေပေါ့အရသာကတော့မျိုးစုံရှိပါတယ် grape ဆို lemon တို့နော် mint တို့အကုန်မျိုးတွေရှိပါတယ်အရသာပေါင်းစုံအဲ့ဒါလေးတွေကတပူ1000ကျပ်နဲ့ပြန်ပြီးပါတယ် weight လည်းများတယ်ပေါင်ပစ္စည်းလည်းများပါတယ်နော်သူ weight ရေးထားသေးတာအခုရေးထားတာမသိဘူးအဲ့တော့နော်အဲ့ဒါလေးကဦးနဲ့တပူစီအိမ်မှာယူထားတော့စားကြည့်တော့အရသာလေးတော့ကောင်းပါတယ်ဒါဂျပန်နိုင်ငံတော့ပီကယ်ဖြစ်ပါတယ်1000ကျပ်ဖြစ်ပါတယ်မမိုမိုဦးရေမင်္ဂလာပါโอเคကျေးဇူးတင်ပါတယ်မမိုမိုဦးကဟင်းပွဲတွေတင်လိုက်တိုင်းလဲအဲ့တနခါလေးလိမ့်ထားတဲ့မျက်မှန်လေးတင်ထားတဲ့မျက်နှာလေးနဲ့အမြဲအားပေးတယ်အမြဲလဲသတိထားမိပါတယ်မမိုမိုဦးရေကျေးဇူးများတင်ပါတယ်ကျမ်းမာချမ်းသာပါစေအားလုံးကြည့်ပေးနေတဲ့တယောက်ချင်းစီရောက်တိုင်းစီမိသားစုတွေအားလုံးကျမ်းမာချမ်းသာဘေးပြဝေးကွာကြပါစေလို့နော်တန်တန်အေးမင်္ဂလာပါဒေါ်မြင့်မြင့်တန်အဆက်မပါတာဆိုလို့ရှိရင်အစောကခနန်းနေရောကောင်းကအဆက်မပါဘူးဒီဘဲသားအရင်နဲ့ဆိုရင်အဆက်မပါဘူးနောက်ပြီးတော့ကြက်ကနည်းနည်းလေးကြက်အုံတော့ကနည်းနည်းအဆက်မပါဘူးငါးဆိုရင်ပါမှာပေါ့ sorry ဆိုတော့တုံ့မြန်အရင်နဲ့ကပါတယ်အဲ့တော့အဲ့ဒါကြီးအဆက်မပါဘူးပေါ့နော်နောက်ပြီးတော့ဆိုတော့ပြောတယ်ငါးကွစ်တီကစံပြားလည်းအဆက်မပါဘူးပြန်ပြမယ်ငါးကွစ်တီကိုစံပြားအဆက်မပါဘူးဆိုတော့ဘဲသားအဆက်မပါဘူးဝက်အချိုအဆက်မပါဘူးနောက်ပါရှိသေးအဆက်မပါဒါပဲနော်နောက်ကနန်းဆိုတော့ပြောတဲ့စီချက်ပေါ့ကနန်းနေကောင်းအဆက်မပါဘူးနော်ပြီးကြတဘူးဝယ်လို့ရလားဖြိုးပြည့်စုံဦးဝယ်လို့ရတာပေါ့ညီလေးကတဘူးဝယ်လဲပို့ပေးတယ်ဘာဝယ်ကွာဒယ်လီကကိုယ့်ကိုပေးဝယ်တာဘွဲသားဝယ်ပို့ပေးတယ်နော်ဘာပြောရလဲမင်းရွယ်ကြီးတဲ့ပေးတဲ့စနေပြပါစေနော်ပေးတဲ့စနေထပ်တူရကြပါစေဦးနဲ့လည်းရကြပါတယ်မမမိုးရေအများနဲ့အားပေးနေတာကျေးဇူးများတင်ပါတယ်နော်သတိထားမိတယ်အဲ့တော့အဲ့ဒါပြီးတော့ဘာလဲဆိုတော့တင်လိုက်တာမှရှိဘာတင်လိုက်တာဆိုတ
ဒါပါလေဒါဘယ်လောက်ဒါပြပြရပြပြတော့ပြဒီဘယ်လောက် 6ပါနော် ဟိုကပါလေအထုပ်လေးနေတာတော့ကိုကိုရဲ့ blended AGF တဲ့ blended stick အထုပ်လေးနေတာ3 in 1ပေါ့နော်တော့6000ကျပ်ဖြစ်ပါတယ်เนาะဒါကိုကိုရတာလေးတာနောက်ဆုံးအမုံကဇုံးနဲ့မခတ်ချင်တဲ့လူတွေတော့ကိုဒါနောက်တီးတက်အတွဲလေးเนาะအတွဲလေးမက်ကတန်းတို့ရေအဲ့ဒါပို့ပေးတာเนาะကျွန်တော်ရှိကိုလေ page မှာပို့ပေးထားပါဒါမှမဟုတ်လေအဲ့မှာဖုန်းနံပါတ်လေးပြန်ရေးပေးထားရင်သူတို့ဆက်သွယ်ပေးပါလိမ့်မယ်မြက်ချောစုအမြဲလှနေတာ collagen တောက်လို့လာအောင်ငကိုလှနေတာအဲ့ဒါရမ်းပြောခက်တယ်အားနေချက်တွေဟာဘာလဲဆိုတော့အားနေချက်တွေဘာဆိုမွေးရတယ်ရမ်းလှနေဘယ်လိုလှလဲဆိုတော့မွေးကြတော့ကိုဦးနိုင်ဘယ်လိုခေါ်ကြလဲဆိုတော့တမျိုးတော့ပို့ဟပ်ပြလို့ခေါ်ကြတယ်ဘာလို့ခေါ်ဆိုဦးနိုင်ရဲ့အဖေကကျတော့ဦးနိုင်တို့ကအသားဖြူတာဖေဖေကအသားလှအသားဝါတယ်ဖေဖေကအဲ့တော့ဦးနိုင်ကဖေဖေနဲ့မမေနဲ့စလိုက်တဲ့ခါမှာမွေးလာတော့ဦးနိုင်ကဖြူဖွေးပြီးစွတ်ပြီးတော့ဦးနိုင်ကတဲ့မျိုးတော့ဦးနိုင်ကပို့ဟပ်ပြလို့ခေါ်တယ်ငကိုကတော့ဖြူပါတယ်သားနော်ဒါပေမဲ့ဖြူလာနဲ့အသားလှနေလည်းမတူပြန်ဘူးဖြူလာဖြူသုံးသုံးကြီးဖြစ်နေတယ်အဲ့တော့ collagen လေးကိုတောက်တဲ့အခါမှာဖြူတဲ့ပုံမှာဆိုတာလေးနဲ့ဂလိုးရာလေးမှာပေါင်းဆက်သွားပြီးအသားလေးဖူကြည့်ကောင်းပါနဲ့တင်းလာတာပေါ့ကိုယ်တက်ရမှာဆိုဒါလေးနည်းနည်းတင်းတင်းရင်းရှိသေးတယ်ခေါ်မှာပေါ့အဲ့လိုလေးနည်းနည်းတင်းလာဒါပဲနောက်ဒီမှာပြောဒီတောက်ရရပါတယ်တပောင်းအိမ်မှာဒီတယောက်ဆိုတော်တော်မဲတယ်သူ့ဆိုတောက်နေပြီဟိုနဲ့ဗီဒီယိုကင်မရာမောင်ကန်တယ်ဖုန်းဆက်ပေးပါမယ်ဟုတ်ကဲ့ဆက်ပေးမယ်နော်ထပ်ဆောင်နော်ဘောဝါလို့ပြောင်းမှုဆိုလေတောက်လာပါနော်ပြီးရင်ယိုရီယာမျိုးဒီမလို့ပြပေးမယ်အဲ့ကျန်သေးနော်ပြရအောင်နော်ဘေးဒါလေးကတော့ဦးနိုင်တို့ page မှာရရှိတဲ့မှားတိုင်းလည်းမလောက်တဲ့နော်အသားငါစက်သွန်နီစက်သွန် view အသီးနှံနေကြိတ်တဲ့ဆက်ကလေးဖြစ်ပါတယ်เนาะသူက time mate ဖြစ်ပါတယ်เนาะ time mate ဖြစ်ပြီးတော့မှတခါမြက်ချောစုကပြောပါတယ်ငကိုလာပါစတာပါဟိုကလေမြက်ချောစုကလေဦးမြင်တဲ့အတိုင်းပဲလှလို့လားအဲ့တော့ဒီမှာခလုံးလေးနှစ်ခုပါတယ်เนาะခလုံးလေးနှစ်ခုပါတယ်မော်တာလေးနဲ့တော့မော်တာစီစီလေးနဲ့ထွက်လာတဲ့အတန်မော်တာအတန်လေးကလောကညင်ညက်ကလေးအဲ့ဒါစက်ပစ္စည်းတွေအဲ့အတန်ထွက်တယ်နားထောင်အောင်မယ်သူကကောတဲ့ကျွန်းရထားမောင်းတို့ထွက်မလာဘူးနဲ့ချက်အဲ့လိုအတန်လေးနော်အဲ့ဒါပါပါတယ်သူကအဲ့ဒါလေးကိုထဲမှာဆိုလို့ရှိရင်ဒီလိုမျိုးဒါလိုက်ပဲတော့ဒီမှာဒလက်ဒီလိုပါမယ်ဒလက်၄သွားပါမယ်နော်၄သွားပါမယ်ဘာပစ္စည်းပဲကြိတ်ချင်းဒီအောင်ရင်ထည့်ရမယ်နော်ဓာတ်သွားတွေရင်ထည့်ရမယ်ဓာတ်သွားတွေကိုထည့်ရမယ်နော်ထည့်ပြီးတော့မှဒီမှာဘေးမှာဥမာဝတ်သားချိန်မယ်ဆိုပါတော့ဝတ်သားဆိုရင်ဝတ်သားကိုအတုံးလိုက်ကြီး30သားဆို30သားယူဘတ်ဆိုတော့ကပ်ပြီးမထည့်နဲ့စက်ကကြာပြီးဘူးမှမခံနိုင်မယုံနိုင်ဘူးအဲ့တော့နည်းနည်းလေးသေးဝအောင်နည်းနည်းတုံးလိုက်မယ်တုံးပြီးတော့ထည့်မယ်အခောက်က no problem အယွတ်အမဲသားဆိုရင်အယွတ်ကပါလာပြီအယွတ်ကိုထည့်မယ်ဆိုလို့ရှိရင်အယွတ်ကိုဖယ်ပြီးတော့မှထည့်ပါအယုတ်ကဒီတိုင်မှာသွားပြီးပတ်ပါများလို့ရှိရင်တိုင်အရန်ကိုကြက်လာတဲ့အခါမှာမော်တာလေးဓာတ်မခံနိုင်မယ်နဲ့ကြွသွားပါလိမ့်မယ်ထိုင်းမိတ်ပေမဲ့လည်းမခံအဲ့လောက်တော့မခံစားနိုင်ပါဘူးအဲ့တော့ဒါလေးကဓာတ်လေးအရင်ထည့်မယ်ထည့်ပြီးတာနဲ့အသားလေးတွေထည့်လိုက်မယ်ထည့်ပြီးတာနဲ့သူ့ကိုအံဝင်ခွင်ကြဒီလိုမျိုးသူ့မှာအပေါက်လေးပါတယ်ဟုတ်တယ်ပါဟုတ်အပေါက်လေးအံဝင်ခွင်ကြအပေါက်လေးပါတယ်အဲ့အပေါက်လေးကိုဒီမျိုးလေးဆွတ်လိုက်မယ်နော်ဆွတ်ပြီးတော့သူကတော့ fit ဖြစ်အောင်ပြန်ချလိုက်မယ်ဒါ fit ဖြစ်သွားပြီတော့ fit ဖြစ်သွားเนาะအဲ့လိုဖြစ်သွားတဲ့အခါကျတော့မှဒီဆက်ကိုဒီလိုပြန်ပြီးသူ့လည်း fit ပြောင်းထည့်ပြီးတော့ဒီချာလေးသူ့ထည့်ဟောသူ့လည်းဒီလိုဖြစ်သွားပြီတော့ fit ဖြစ်သွားပြီဆိုမှကိုအမြန်လားအနှေးလားကိုလုပ်ပြီးတော့ကြိတ်မယ်เนาะဆက်တစ်လုံးကို2000ခွဲเนาะဆက်တစ်လုံးက2000ခွဲဖြစ်ပါတယ်ဓားသွားအပိုလိုချင်း8000ကျပ်နဲ့ဓားသွားတွေပါအခုအစမသိဘူးကိုယ့်အကိုသုံးတာ2နှစ်လောက်ရှိပြီဓားသွားလည်းမလိုဘူးကိုကန်းနဲ့ကိုသုံးတာအခုတချို့ဝယ်တာတခါတည်းဘလို့ထည့်လိုက်လည်းမသိဘူးတခါတည်းအဲ့ဓားသွားတစ်ခုကကျိုးထွက်သွားတယ်အဲ့လိုမျိုးကကြားဘူးတယ်တယောက်ပေါ့
ဒီမှာတော့ကျေးဇူးတင်တယ်ဘာလို့သူ့ချက်ပြန်ရရတယ်ကိုကရောင်းတာရောင်းတော့ကိုကသိမှမသိအဲ့တော့ဒီဓာတ်သွားလေးကဝယ်လို့ရတယ်ဆိုတော့အဲ့မှာစက်ရုံမှာမေးတော့ဟုတ်ပါတယ်သူ့မှာအပိုတွေရှိဆိုဗမာငွေ8000ကျပ်ဓာတ်သွားလေးမှာဓာတ်သွားလေးထည့်ထားတော့8000ကျပ်နော်ဒါလေးကအပိုဝယ်ကြရတယ်အပိုဝယ်ခြင်းတဲ့လူများအတွက်အမှုတ်ကျိတ်ဆက်မဟုတ်ပါဘူးအသားငါဟင်းသီးဟင်းရဲ့ကျိတ်ဆက်လေးဖြစ်ပါတယ်နော်အရင်ကောင်းပါတယ်ထိုင်းမိတ်ဖြစ်ပါတယ်2000ပဲဖြစ်ပါတယ်။အော်နောက်ပြီးတော့အကင်ဆက်တစ်လုံးပဲကျန်တော့တယ်ထပ်တော့မှာထားတယ်အကင်ဆက်လိုချင်တဲ့လူများဟုတ်ပြီလားအကင်ဆက်က8000ပဲရှိသေးတယ်နော်အကင်ဆက်လိုချင်တဲ့များ family နော်အိမ်မှာအပြင်လည်းမထွက်ဘူးအပြင်ထွက်မှာဝါသနာမှာပါတဲ့လူတွေအိမ်မှာပဲကိုယ့်ရဲ့မိသားစုရဲ့ပျော်ရွှင်စာလေးတွေကိုဖန်တီးခြင်းတဲ့လူတွေအဲ့ဒါဆိုလို့ရှိရင်တော့အဲ့အကင်ဆက်လေးကိုအဲ့အကင်ဆက်ကိုချက်မှလေးအဲ့အကင်ဆက်လေးကိုဝယ်ထားဖို့လိုတယ်နော်အဲ့အကင်ဆက်လေးကဥနိုင်ရှိမှာ3နှစ်ဆိုအနည်းဆုံးမရှိဆို6နှစ်ရှိပါပြီယူရီးယားမှာရှိတဲ့အခန်းငှားထားရှိမှာလည်းတစ်လုံးထားတယ်နောက်ပြီးတော့မှဒီဥနိုင်တို့အိမ်မှာလည်းတစ်လုံးရှိတယ်ဘာလို့ဟိုသွားလဲဟိုမှာกินစားရတယ်ဆိုတော့လေအဲ့တော့အဲ့ဒါလေးကအစပေါ်တဲ့ဝယ်တော့ဥနိုင်တို့ဝယ်တော့ဘာဝယ်3,200,000လောက်ပေးရတယ်အခုဆိုလို့ရှိရင်တော့ဒါဈေးကပေါ်သွားတယ်ဈေးပေါ်တဲ့အခါမှာဒီထိုင်းမိတ်စစ်စစ်လည်းဖြစ်တဲ့အခါကျတော့ဥနိုင်တို့ဒါကြီးကိုဥနိုင်တို့ဒီပုံစံလေးတိုင်းမယ်နော်ဒီမှာလေနောက်တစ်ပါအဲ့ဒါဥနိုင်တို့က8000ကျပ်နဲ့ဖြန့်ပြူးပေးတာဖြစ်ပါတယ်နော်ဒါလေးရှိနေမှာဆိုလို့ရှိရင်မိသားစုတွေပျော်ပျော်ရွှင်ရွှင်လေးနဲ့နော်မိသားစုတွေပျော်ရွှင်လေးနဲ့အသုံးပြုနိုင်မှာဖြစ်ပါနော်အဲ့ဒါကမီးအားလည်းမစားဘူးအော်တိုလည်းပါတယ်အထက်မှာ non stick နော်ပြီးတော့ hot pot လောက်တော့ဖို့အိုးလေးလည်းပါတယ်အပြင်ကအတွင်းက non stick လားအပြင်က steel လားအဲ့လိုပါတယ် stainless steel နဲ့ဖန်အုပ်ဆောင်လေးနဲ့ကင်တဲ့နေရာမှာလည်းဖန်အုပ်ဆောင်လေးနဲ့ကင်စားရင်စင်တဲ့ဟာတွေပါတယ်ကိုလာမစအောင် KT Catherine ကချိတ်ဆက်ယူပါမယ်တဲ့အဲ့တလုံးပဲကျွန်တော်ချိတ်ဆက်ဘယ်လုံးတင်လဲဟိုချိတ်ဆက်ရပါနော်ရတယ်ညီမလေးယူနော် KT Catherine ရေ CPU လာခဲ့ပြီမလာခဲ့တဲ့အစင်မပြေဘူးနဲ့ဖုန်းလေးထားခဲ့ပြီပြန်ဆက်ပေးပါမယ်အဲ့တော့အဲ့ဒီဆိုတော့ပြောရဲဒီဗာလဲအဲ့ကင်ဆက်ကလေးကဒီစိတ်က OTTO auto ပေါ့နော်အဲ့ဒီဒီစိတ်ဖြစ်ပါတယ် time mate ဖြစ်ပါတယ်အရန်အကျန်းခံလို့စောင်းမြင့်ကလောက်အောင်အကျန်းခံတဲ့ဆက်နော်အဲ့တော့ brush လေးထားတာစီလေးနဲ့တုပ်လိုက်တယ်စီလေးတုပ်တယ်ဥနိုင်တို့မှာဥနိုင်တဲ့မိသားစုအပြင်အိမ်မှာပေါ့နော်ပုံမှန်ရှိတဲ့လူတွေအပြင်ကိုအဲ့ဒါလာလို့ရှိရင်လေဥနိုင်တို့က1 2 3ငါတို့6နော်6ရောက်လောက်ကအဲ့ဥစ္စာအသာလေးကင်စားလို့ရတယ်ဆိုပါလေအဲ့ဒေါ်မြင့်တန်းနဲ့ဆက်တလုံးယူမယ်ဟုတ်ကဲ့ရပါတယ်အသားချင်းဆက်ရှိတယ်ဟို CPU လာလို့ရလာပါဒေါ်မြင့်တန်းရေးလာလို့မရဖုန်းနံပါတ်လေးထားခဲ့ပါကျွန်တော်ပြန်ပြီးတော့ hello လုပ်လိုက်မယ်နော်အဲ့တော့အဲ့ဒီဆိုတော့ပြောထားတဲ့အသားကင်ဆက်လေးကအရန်ချုပ်ဖို့ကောင်းတယ်ဓာတ်လိုက်မှမပူနဲ့ဆိုတော့တချို့ကလည်းလာပေးထားဓာတ်လိုက်သလားတဲ့နော်ပစ္စည်းမှာရင်းနဲ့ငွေဘလို့ချေရလဲအိမ်ရောက်ငွေချေလား Jasmine Elena Jasmine ရေညီမလေးရေဟိုရန်ကုန်မြို့ဆိုလို့ရှိရင်တော့ cash on delivery ပါနဲဆိုလို့ရှိရင်တော့ KP ကနေပြီးတော့တရက်ကြိုတင်ပြီးလွှဲမှာဥနိုင်တော့ဂိတ်ကိုပစ္စည်းကိုချပေးပါတယ်နော်အဲ့ဒါတရက်ကြိုလွှဲရမှာမယ် KP တို့ဘိုင်းကြီးနေရပါတယ်နော်အဲ့တော့အဲ့ဒီဆက်ကလေးကအသားနှစ်နီးလေးလည်းဥနိုင်ပြထားတာဖြစ်တဲ့ကြောင့် page မှာအဲ့ဒီဝယ်တဲ့လူတွေကအဲ့နှစ်နီးနဲ့အဲ့ကင်စားလိုက်တဲ့အခါမှာလောခွက်တိဖြစ်သွားပြီးတော့သူကhot pot မတောက်ချင်လို့အရေးမကြိုက်ချင်လိုက် hot pot ကိုဖယ်ထားလိုက်ရင်အဲ့မှာတပန်းပို့လာတယ်ပို့လိုက်နေမှာဥနိုင်လည်းဘာလုပ်လိုက်လဲအလဲအဝိုင်းနေမှာရုံးပရိသီးတို့အမိုးတို့အာလူတို့အမှပြစ်ကင်ထားလိုက်တယ်ဒီဘက်တပန်းလုံးကိုတော့ဝက်ပဲစားစားအမဲပဲစားစားဘာကြိုက်တာစီဖူပဲစားစားအဲ့ဒါဒီဘက်မှာပြဿနာတစ်ခုရှင်းလိုက်တယ်ပေါ့နော်စားအဆင်ပြေတယ်လူတစ်ခါတည်းစားရင်ထိုင်ပြီးတော့လုပ်မှဆိုလူကြီးပါတစ်ခါတည်းတွက်ပြီးလိုက်တာနော်9ယောက်ကနေ6ယောက်ကြီးစားလို့ရပါတယ်အဲ့ဒါဈေးနှုန်းတွေကလုံးဝမတက်သေးပါဘူး8800ကျပ်ဖြစ်ပါတယ် Jasmine ညီမလေးမန်လေးရဆိုလို့ရှိရင်တရက်ကြိုလွှဲရပါမယ်နော်မြန်လေးမြို့ပေါ်ဆိုလို့ရှိရင်အိမ်ရောက်ပို့ဆောင်ပေးပါမယ်နော်အိမ်မှာပဲပတ်စံလေးရှင်းပြီးထိုင်ဆောင်နေပါကိုလာမဲ့ပစ္စည်းလေးကိုစိတ်ကိုလေးရင်ပြီးကိုစားနေတာတောက်ချင်တာလေးကိုမှာလို့ရပါတယ်ပြီးလို့ရှိရင်လာတော့မှဟာချက်လောက်ဆိုဖွင့်ချလိုက်ကိုလိုချင်တဲ့ပစ္စည်းလေးရောက်လာမှဖြစ်ပါတယ်နော်အဲ့တော့ယူရီးယားပစ္စည်းတွေကပြမှာဆိုဒါလေးကဆိုတော့ပြောတယ်ထိုင်းမွေးကအနှစ်ဟင်းချက်လို့လည်းရတယ်မချက်ရင်မနေနိုင်ကလွဲလို့အဖွဲတွေလည်းရှိတယ်တခုဆိုရင်ဥနိုင်မိုးလင်းတာနဲ့ဘာဖြစ်လဲဆို breakfast မစားသေးဘူး April တန်းလို့အရင်လူတွေပြောတယ်တော်တော်ဝါသနာပါတယ်ဟဲ့လားဆိုတော့ KT Catherine ကဖုန်းနံပါတ်ပေးထားတယ်နော်ပြီးပြန်ဆက်ပေးမယ်နော်ညီမလေးနော်အဲ့တော့ဥနိုင်ကမိုးလင်းတာနဲ့ breakfast မစားသေးမေးပြီးတော့ April ကိုကောက်ဝက်လိုက်တယ်ဘာလို့ဆိုငါဘာလိကောင်းလို့ဘာချွတ်ကောင်းမလဲပေါ့နော်အစားနဲ့လူတွေငါဘာဆန်းဆန်းပြားလေးတင်ဆက်ပေးကောင်းမလဲငါဘာတွေတင်ထားတာများနေပြီလေငါဈေးပေါ်တာတွေများနေပြီလားရှားပါပစ္စည်းတွေချက်ပြတာများနေပြီလားကုန်ကျစရိတ်များတဲ့ဟင်းတွေချက်ပြတာများနေပြီလား
မြင်းမြန်းစစလွယ်လွယ်ကူနဲ့မိဖို့ကြောင့်မှာပဲရှိတဲ့ပစ္စည်းလေးတွေကချက်ပြဖို့လိုအပ်နေသေးလားအဲ့ဒါတွေပြန်စဉ်းစားတဲ့အခါမှာ April ကြီးဝတ်ထားတယ်အဲ့တော့ဦးနိုင်ဗီဒီယိုရက်ပြီးတယ်ဦးနိုင်ဒီမှာပါပြောဆိုအော်တော့ဝါသနာဘာသာဦးနိုင်မိုးလင်းတယ် breakfast ကြီးကမစားဘူး April ငါ့ကိုရတန်းဝတ်တယ်အဲ့လိုမျိုးဖြစ်နေဦးနိုင်လေအဲ့တော့ဘာပြောလဲနော်အချက်ပြုတ်ဝါသနာပိုင်းလို့တော့မရအောင်အဲ့တော့ဒါလေးကိုလည်းဒီလိုပဲစက်သားတွေပဲချက်ပစုံနဲ့ပဲချက်ငါးနဲ့ပဲချက်ဒီအနှစ်ကလေးကိုထည့်လိုက်ရင်ပဲတကယ်လို့မဟုတ်ဘဲနဲ့ဒီနှစ်လေးကိုတုံပြီးတော့မှမုတ်ဖက်နဲ့စားမယ်ဆိုရင်လူ2ယောက်3ယောက်တော့အသာလေးစားလို့ရတယ်ထိုင်းမွေးကအနှစ်ဒါ9000ကျပ်ဖြစ်ပါတယ်ထိုင်းမွေးကအနှစ်ဖြစ်ပါတယ်9000ကျပ်နော် right Thai ဖြစ်ပါတယ်အရန်ကိုထိမိခွေရတာအရန်ကောင်းပါတယ်နော်ဒီဥစ္စာလေးထိုင်းရတာတည်ရလူကြိုက်တဲ့လူတွေအသုံးပြုမယ်ဆိုရင်အရန်ကိုအရသာထိထိမိမိနဲ့ဒီရာသီဥတုကလည်းကိုယ့်ဘက်မှာဖြစ်တဲ့တရားမို့အရန်စားလို့ကောင်းမှာဖြစ်ပါတယ်။နော်အဲ့ဒါလေးရှိမယ်ပြီးလို့ရှိရင်ထိုင်းနိုင်ငံတော့မိုဘိုင်းဒေတာတော်တော်များနေပြီတော့ငါသုံးတယ်။ဒါပြီးတော့ပြီးလို့ရှိရင်ဒီဥစ္စာကထိုင်းနိုင်ငံကနေတင်သွင်းလာတဲ့အာဂျီနိုမိုတိုတစ်စိတ်နော်ဒီစိတ်ကတော့အမြင့်နေပြီအာဂျီနိုမိုတိုတစ်စိတ်စက်သားရတာဝက်သားရတာအမှုဖြစ်ပါတယ်ပြီးလို့ရှိရင်အမဲသားရတာဖြစ်ပါတယ်ဟိုတနေ့အောင်တိုင်းမြန်မာမာလေး page ကနေပြီးတော့အုံနိုင်ကိုမြစ်တာလက်ဆောင်ပေးလာတဲ့အမဲအမီကိုဒီဟာနဲ့ချက်ထားတာပြောတော့မပြောကောင်းပါဘူးနော်ဒီများတက်ကြီးတခါ sometime စားနော်အဲ့ဒါလေးနဲ့ချက်စားနေအရင်ကောင်းပါတယ်ကိုကအကျမ်းမာရေးကြောင့်တော့သွေးအားနည်းလို့ဆိုတာကအမဲသားကိုမဖြစ်ဖြစ်ကျမ်းမာရေးကစားတော့ရမယ်ဆိုရင်ဒီအမဲသားအမုတ်လေးရှိနေမယ်ဆိုရှင်ဈေးနှုန်းကလည်း1500ကျပ် very cheap နော်1500ကျပ်လေးဆိုရင်မပြောစုလေးတစ်ခွက်ရမယ်ခင်းလေးအကြော်လေးပါလေးတစ်ခွက်ရမယ်ဒီမျိုးလေးဒါမိုးလေးပေါ့ဒါမိုးလေးတော့သူချက်ပြထားရမယ်ဒီဒါမိုးလေးအရှိမှကြည့်လိုက်เนาะအဲ့ဒါမျိုးလေးရှိမယ်ဆိုလို့ရှင်ဒီမှာဆိုလို့ရှင်နိုင်တော့စက်သား sorry ဒါဝက်သားတော့ဝက်ရုပ်လေးနဲ့เนาะဝက်ရုပ်လေးနဲ့ဝက်သားရတာဈေးလုံးဘယ်လောက်ဖြစ်သွားပြီလဲဒါ6500ပဲเนาะဒါ6500ကျပ်ပဲရှိသေးဈေးမတက်သေးဘူးเนาะဒါဆိုလို့ရှင်လည်းစက်သားရတာ6500ကျပ်ဖြစ်ပါတယ်အသားတွေနဲ့နှက်တဲ့နေရာမှာဖြစ်ဖြစ်ကြော်လော်တဲ့နေရာမှာဖြစ်ဖြစ်ချက်တဲ့နေရာမှာဖြစ်အသုံးပြုလို့ရပါတယ်အနောက်မှာပြထားတဲ့ပုံစံလေးဆိုရင်ကြည့်လိုက်ရင်အကြော်လေးမှာအသားကိုနှက်မယ်စက်သားဟင်းလေးမှာသူ့ကိုထည့်မယ်စွပ်ပြုတ်လေးမှာထည့်မယ်အကျော်လုံးမှာထည့်မယ်အဲ့တော့အကုန်ပဲထည့်ပဲလို့ပြောလိုက်ပါတော့เนาะအဲ့တော့အကုန်လုံးကိုထိမိပြီးတော့အဓိကပါလဲဆိုတော့စက်သားရတာရယ်စက်တုံပြူရတာရယ်နေရုပ်ကောင်းရတာနဲ့ပေါင်းဆက်ထားပြီးမှထောက်လို့ထားခြင်းဖြစ်ပါတယ်ဒါကိုအသုံးပြုမယ်ဆိုလို့ရှိရင်တော့6တွေ့တော်မူမှာ6တွေ့တော်လက်6တွေ့တော်ဇွန်းနဲ့အသုံးပြုတော့ရင်ခဲတက်တာမှာထည့်ထားမယ်ဆိုတော့ပို့ပြီးတော့မှကျမ်းမာရတဲ့စိတ်ချရပါတယ်ဒါကိုသုံးပြီးအပြင်မှာထားပြီးတော့အဆူတော်လက်တွေနဲ့ကင်မယ်အဆူတော်ဇွန်းတွေနဲ့နှိုက်မယ်ပြီးလို့ရှိရင်ဒီတည်းကအမှုတ်တွေခဲသွားမယ်ဆိုရင်လူကိုဒုက္ခပေးနိုင်ပါတယ်เนาะဒါကတော့ကျမ်းမာရေးအထက်ပြောခြင်းဖြစ်ပါတယ်ဒါကိုသုံးဆွဲမဲ့ပြည်သူများကတော့ခုနကတော့ရေခဲတက်တာတွေမှာ6တွေ့တော်နေရာမှာထားရတာမထားရေခဲတက်တာတွေမှာတောက်လျှောက်ထားနေခြင်းကိုအသုံးပြုခြင်းမှာထုတ်ပြီးတော့အသုံးပြုတာကျမ်းမာရေးတော့ပို့ပြီးတော့မှတက်နေရပါတယ်เนาะဒါကတော့ဈေးနှုန်းတွေနဲ့6500ကျပ်ဖြစ်ပါတယ်ပြီးလို့ရှိရင်ဒါကထိုင်းငွေပြည့်အချက်မဟုတ်ဒါ900 gram เนาะဒါ8500ကျပ်ဖြစ်ပါတယ်เนาะဒါက100ရာခိုင်နှုန်းလုံးဝငွေပြည့်မဟုတ်စစ်ဆက်လက်ဆက်တယ်မှုလဲမှုတယ်เนาะငွေပြည့်အချက်မဟုတ်ရဲ့ရတာထိထိမိမိနဲ့စားသုံးနေတဲ့လူတွေလုံးဝမှုဒီကင်းမြတ်တို့နိုင်ငံမှာတော့เนาะစားတော့ကိုအထူးချက်မှတ်ထားတာဖြစ်တဲ့အတွက်ကြောင့်မို့ဒီပါဝင်တဲ့ပစ္စည်းတွေစစ်မှန်မှုကတော့လုံးဝကိုစိုးရိမ်စရာမလိုဘူးပေါ့နော်ဒါကတော့မြေကြီးအကြက်မုတ်ဖြစ်ပါတယ်။ဒါကတော့မြေကြီးအစိမ်းမုတ် 1kg ကိုနိုင်တို့12000ကျပ်နဲ့ဖြန့်ပြူပေးပါတယ်။ဒါကမြေကြီးအစိမ်းမုတ်တဘာဝဆန်သောအယောင်ပဲထွက်ပဲခင်းချက်လိုက်လို့ရှိရင်ဒီလိုပုံကြီးရဲတွတ်ပြီးတော့မထွက်လာဘူး။တဘာဝဆန်သောညီညီလေးပဲထွက်မှာဖြစ်ပါတယ်။စက်တာဖြစ်တဲ့အတွက်ကြောင့်မို့အသား50သားချက်မယ်ဆိုရင်သူ့ကိုတော့စပွဲစွန်းနဲ့နှစ်စွန်းအနေတော်လေးပဲထည့်ရပါတယ်။မောင်းအောင်ကြီးမထည့်နဲ့နော်။အဲ့ဒါဆိုလို့ရှိရင်တော့ okay ပါတယ်ကျွန်တော်တို့နိုင်တို့လို့ဆက်နော်ချီမီစားရပြီးတော့3စုံလောက်ထည့်ရပါတယ်။ဒါကတော့ 1kg ကိုထိုင်းနိုင်ငံတော့မြို့ပြီးအဟင်းချက်အမှုတ်12000ကျပ်ဖြစ်ပါတယ်။ပြီးလို့ရှိရင်ဒါက snack လေးပေါ့ snack လေးတွေကတော့ဥပမာအနေချင်းတော့ရှိပေးမယ်။အနေချင်းရှိအောင်မယ်နော်။နောက်ထပ်လေးလာမယ်။နောက်မကြခင်တည်းမှာထိုင်းနိုင်ငံတွေထပ်ပြီးတော့လာဖို့ရှိတယ်ထပ်မှာထားရရှိတယ်။ဒါကကပီတစ်စိတ်နော်ပစုံအရသာဒါပစုံတိုင်းပစုံတဘာဝဆန်တော့ပစုံရတာအချောင်းလေးတွေဒါ2000ကျပ်ဖြစ်ပါတယ်ဒါတော်တော်လေးကိုစားလို့ကောင်းပါတယ်ဒါ2000ကျပ်ပြီးလို့ရှိရင်ဒီကောင်လည်းဒီကောင်ကတော့အဆက်ရတာလေးပါလာမယ်ကပီစိတ်ပဲဒါလေးလည်း2000ကျပ်Calvary လိုချင်တယ်ညီမလေးဘာလိုချင်တာလဲညီမလေးလိုချင်တာလေးထည့်ပြောလေအဲ့တော့ဒါလေးကလည်း2000ကျပ်နောက်ဒါလေးကတော့ cheese အရသာဒါပြောင်းမှုနဲ့ပြောင်းမှုနဲ့ cheese အရသာတွဲဆက်ထားခြင်းဖြစ်ပါတယ် corn လည်းဖြစ်ပါတယ်เนาะသူကတော့ grog ပုံလေးနဲ့ဒါသားလေးမိမိလေးကြိုက်နေတဲ့မဲ့ရတာဖြစ်ပါတယ်တဲ့မောမွာလေးနဲ့ရန်စားကောင်းပါတယ်2000ကျပ်ပဲဖြစ်ပါတယ်ပြီးလို့ရှိရင်ဒါကတော့နိုင်တော့ wasabi နဲ့လောက်ထားတဲ့ပဲစိမ်းကိုမောမွာလေးအချောင်းလေးတော့လောက်ထားတာဒါ wasabi အရသာเนาะအထက်မှာသူကလည်း2000ကျပ်ဖြစ်ပါတယ်နောက်ဒီကောင်ကဘာကြီးလို့လိုက်ကြဒါလည်း wasabi ပဲเนาะ
ဝါဆာဘီရတာပဲလုံးကိုဝါဆာဘီကိုတက်လုပ်ထားတာသူတို့တွေအထောက်ရည်နည်းနည်းပဲရှိပါတော့တယ်ဒါလေးရတယ်2000ကျပ်ပြပဲစိမ်းလုံးအရသာကြိုက်တဲ့လူဆိုလို့ရှိရင်ဝါဆာဘီရတာလေးနဲ့တွဲဖက်ပြုလုပ်ထားခြင်းဖြစ်ပါတယ်လို့နော်ဒါကတော့ဝါဆာဘီအရသာကိုကြိုက်တဲ့လူများနဲ့အဆင်ပြေမှာဖြစ်ပါတယ်ဒါ2000ကျပ်ဖြစ်ပါတယ်နောက်လို့ရှိရင်ဒါသွားလိုက်စေးဖြစ်ပါတယ်သွားလိုက်စေးတွေကတော့ဦးနိုင်တို့Samsung တိုင်းပေါ့နော်ဒါထိုင်းနိုင်ငံနဲ့တင်သွင်းထားတဲ့ Samsung တိုင်းသွားတိုက်စေးဖြစ်ပါတယ် Samsung တိုင်းကတော့ဘာကြောင့်နာမည်ကြီးလဲဆိုရင်သူကဗာလဲသွားကျင်တာတွေနော်သွားကျင်တာတို့သဖုံးရောင်တာတို့ဆိုရင်ဒါ Samsung တိုင်းကိုအဓိကအသုံးပြုကြတယ်အဲ့တော့ Samsung တိုင်းကသူ့မှာတော့ flavor မျိုးမျိုးတော့ရှိပါတယ်ဒါပေမဲ့ Samsung တိုင်းနဲ့ပတ်သက်လာလို့ရှိရင်ဒါအထက်မှာတဘူးအထက်မှာတစ်ခုပဲပါတာပေါ့နော်အဲ့ဒါတော့15000ကျပ်ဖြစ်ပါတယ်ဈေးနှုန်းအနေနဲ့ကတော့ထိုင်းနိုင်ငံထုတ် Samsung တိုင်းစစ်နော်ဈေးနှုန်းအနေနဲ့15000ကျပ်ဖြစ်ပါတယ်သွားတွေကျင်တာနာတာရေစီးကမ်းမျိုးလိုက်တာပြီးလို့ရှိရင်သဖုံးတွေနာတာကျင်တာတော့ကိုဒါကတော့အများသောအားဖြင့်တိုက်ကြတယ်နော် Samsung တိုင်းဘာကြောင့်နာမည်ကြီးလဲဆိုတော့အဓိကသွားကျင်တာပျောက်ကျင်တဲ့လူတွေပေါ့နော်15000ကျပ်ဖြစ်ပါတယ်တကယ်လို့မဟုတ်ဘဲနဲ့တော့ဦးနိုင်တို့ဒီပြည့် brand တွေဆိုလို့ရှိရင်တော့ဒါ Colgate ချစ်သူများပြောဆို Colgate တွေရှိမယ်နော် Colgate sorry Darlie ပြောတာDarlie နော် Darlie ကြိုက်တယ်လို့ဆိုတော့Darlie ရတာနော်အောက်မှာဆိုလို့ရှိရင်သူကဘာတွေရှိတာလဲဆိုတော့ဒီမှာမီးသွေးရတာရှိမယ်စားရတာရှိမယ် harbor ရတာရှိမယ်ဒါကတော့သူကတော့တကူကိုအထက်မှာဒီမျိုးနှစ်ဘူးပါဖြစ်ပါတယ်နော်ဒီလို site နှစ်ဘူးပါမယ်အဲ့ဒါနိုင်တော့8000ကျပ်နဲ့ဖြတ်ပြီးဝေးပါတယ်ထိုင်းနိုင်ငံထုတ်Darlieဒေါ်လေးအုံမာတဲ့လှနဲ့ပါကြီးတာခင်သူစာဒဝဲပို့လာရှင်မြန်မာလေးမြန်မာပြည်တနက်တလျာကားမောင်းလို့ရတဲ့နေရာပဲဖြစ်ပါစေကားလမ်းရှိဖြစ်ပါစေအကုန်ပို့တယ်နော်မခင်သူစာကြီးပို့ပေးပါတယ်ခင်ဗျာဒေါ်လေးအောင်မှာဖုန်းနံပါတ်ပို့ထားတယ်ဒေါ်လေးမှာဘာလို့ကျင်တာလဲဟင် Samsung တိုင်းနော် Samsung နဲ့Samsung နဲ့အဲ့တော့ဒါကတော့Darlieနော်Darlieသွားလိုက်စေးဖြစ်ပါတယ်သွားနှစ်ဘူးပါတယ်နော်နှစ်ဘူးပေါ်မှာ8000ကျပ်ဖြစ်ပါတယ်နော်ဒါကDarlieကိုကြိုက်နေကြလူကလည်းDarlieပဲကြိုက်တာလေနော်ဒါကြောင့်Darlieကလည်းသူ့အနေနဲ့လူကြိုက်များပါတယ်ဒါDarlieဖြစ်ပါတယ်Darlieကmint ရတာလေးရှိမယ်မီးသွေးရတာရှိမယ်စားရတာလေးရှိမယ်တပူးကို8000ကျပ်အထက်မှာနှစ်ဘူးပါမှာဖြစ်ပါတယ်ဆက်လာပြီးပါပြီပြီးလို့ရှိရင်ဒီကောင်ကColgateဆိုလို့ရှိရင်လည်းဒီမှာမီးသွေးရှိမယ်အောက်မှာဒါပါကြီးလေ whitening ရှိမယ်နော်အဲ့ဒါဆိုလို့ရှိရင်လည်းသူကလည်းတပူးကိုနှစ်ခုပါမယ်နော်နှစ်ဘူးကိုနှစ်ခု2000စီပါမယ်ပေါ့ဒါလည်း8000ကျပ်ဖြစ်ပါတယ်နော်8000ကျပ်ဖြစ်ပါတယ်ဒါကတော့ဂျပန်သွားတဲ့ဈေးဖြစ်ပါတယ်ဒါကတော့ဘယ်လောက်လဲ6000ကျပ်ဖြစ်ပါတယ်နော်ဂျပန်သွားတဲ့ဈေးနော်ဂျပန်သွားတဲ့ဈေးမှာသူကလည်းသူ့ရတာဘာလဲဆို whitening ရယ်နောက်တော့ပူစီနာရတာလေးနဲ့ဖြစ်ပါတယ်ဒါဂျပန်နိုင်ငံကနေတင်သွင်းလာတဲ့သွားတဲ့ဈေးဖြစ်ပါတယ်6000ကျပ်ဖြစ်ပါတယ်နော်အောက်ကုန်ပြီလားဟမ်ပါပြီးပါအဲ့တော့ဒီဥစ္စာဒီမှာဒီအားစောကပြတဲ့snack တွေထဲမှာဒါ lace အာလူပေါ့ lace အာလူကျော်ဒေါ်လေးအောင်မှာယူဂျင်နာတွေများလို့ပါယူဂျင်နာများယူချလိုက်ဒေါ်လေးလိုချင်ဝယ်ထားဈေးမမဘူးနောက်ကြရင်ဟင်းရွက်ကစွန်းရတော့ရည်တယ်ဆိုတဲ့စကားပုံကလည်းရှိတယ်နော်ဒါလေးငါမြူသေးပါဘူးထားလိုက်ပါဦးမယ်ဟောငါဥနိုင်အားပေးဦးမယ်ဝယ်လိုက်ပါဦးမယ်ဟာဖြစ်သေးပါဘူးငါပတ်စံငါပြတ်တော့အောင်မယ်အဲ့လိုမျိုးစဉ်းစားနေမယ်ဆိုလို့ရှိရင်နောက်တူကဝယ်လဲဝယ်တော့မရလိုက်တော့အဲ့လိုဖြစ်မှာဆိုလို့ဝယ်ချင်တယ်ဆိုကောက်ပြီးတော့ရေးချလိုက်ဘာလို့ဆိုဥနိုင်live လုပ်ပြီးရင်မှားထားတယ်အစင်လိုက်ပြန်တန်းစီလိုက်တယ်ဘာလို့ဆိုမရပစ္စည်းတစ်ခုကတချို့ကနည်းနေပြီဆိုလို့ရှိရင်အရင်ဆုံးမှားတဲ့လူကသူရတဲ့တယ်လေနော်အဲ့တော့အဲ့ဒါကြောင့်မို့အရင်ဆုံးမှားတဲ့လူကအောက်ဆုံးမှာဖြစ်တယ်အောင်သူကအရင် message ပို့တာစာလေးမှာခြာရေးလိုက်တယ်အဲ့လိုမျိုးလူတွေအရင်ဆုံးပြေးပါတယ်နော်ဒေါ်လေးအောင်မှာတိတ်ပြီးတော့စဉ်းစားပြီးတော့အတွင်းမမနဲ့ဈေးများသွားမယ်နော်အဲ့တော့ဒါလေးကပဇွန်အရသာအာလူကျော်လေးအာလူကျော်6ထုတ်ပါဖြစ်ပါတယ်သူက8000ကျပ်ဖြစ်ပါတယ်ဒါဒါဆိုတော့လူမျိုးပဇွန်ရတာကပ်ပြီးတစ်စိတ်ပဇွန်ရတာတော့ဒါဆက်ထုတ်ပါတယ်9000ကျပ်ဖြစ်ပါတယ်တော့အထုပ်ကြီးမစားချင်ဘူးအထုပ်ကြီးဆိုတခါနဲ့ကုန်သွားတယ်ဒီတိုင်းထားရင်လည်းပျော်သွားမယ်မရဘူးတော့ဖုန်းခေါ်ပေးပါတော့တဲ့ဟုတ်ကဲ့ပါခေါ်ပေးမယ်မိနေဦးတော့စောင့်နေတော့ဒေါ်လေးဟိုမှာအဲ့တော့ဒါပဇွန်ရတာလေးက9000ကျပ်ဖြစ်ပါတယ်ဒါကတော့သသားမမီတို့ကြိုက်တဲ့အရင်အယုတ်လေးလည်းပါတယ်chocolate ဘောကုတ်တက်လောက်ထားတယ်အထက်မှာ crunchy biscuit ရတာလေးနဲ့ကျွတ်နဲ့စားလို့ရတယ်သသားမမီတို့နေရာကျဟိုးအရှိရှိစားလို့ရတယ်မုတ်လေးဖြစ်ပါတယ် chocolate လေးနဲ့ကုတ်ထားတာသူကတော့9000ကျပ်ဖြစ်ပါတယ်နောက်ဆုံးတော့တော်တယ်
con ngô nó không nhau là con ngô bà đấyပြောင်းမှုနဲ့ cheese နဲ့ရောပြီးတော့ကြောပုံလေးလောက်တာဆိုတော့ပြန်2000ကျပ်လေအဲ့ဒါမျိုးကိုအထုပ်ကြည့်တာအထုပ်သေးစား12ထုပ်ပါတာမှာ9000ကျပ်ဖြစ်ပါတယ်ခိုင်းပစ္စည်းကဘယ်နဲ့ပြင်တော့ဝင်လာလဲပြောတော့ငါရှာတော့တယ်ခိုင်းပစ္စည်းနဲ့ဝင်တယ်မလို့မလည်းမဝင်တယ်ပြောတော့ပြရမှာဒါဆိုလို့ရှိရင်စောစောပြောတဲ့ထိုင်းနိုင်ငံထုတ်နော်ပဲစိမ်းမှာတော့ရင်းကြီးပါတယ်ပဲစိမ်းလေးဟုတ်လားရင်းကြီးလားနော်ရင်းကြီးရောဝါဆာဘီရောပါတယ်သူကလည်း12ထုပ်ကို9000ကျပ်ဖြစ်ပါတယ်အရက်စားလို့ကောင်းတယ်ပဲစိမ်းချောင်းလေးဖြစ်ပါတယ်ဟောဒါကတော့ super ring ဒါအဲ့ super ring ကလည်းမိုက်သွားမမင်းနဲ့နော်အဲ့ super ring ကလည်းလုံးဝစားလိုက်လို့ရှိရင်ရှာပေါ်ဝဲပြီးတော့ကလေးရတယ်စားဟိုလူကြီးတွေအရန်ကြိုက်ကြတယ်ဒါလေးကတခုဘာကောင်းသွားလဲဆိုအထက်မှာ8ထုပ်ပါတယ်8ထုပ်ပါတော့9000ကျပ် TV လေးကြည့်နေစားတဲ့တထုပ်ပြန်သွားကိုမတင်းနေဆိုနောက်ထုပ်တက်စားဟို2000တန်နေတော့ကတော့မကုန်ချင်းကိုစားရတယ်နော်ဒါလေးကတော့အထက်မှာ8ထုပ်ပါတယ် cheese အရသာနဲ့ no အရသာနဲ့ပြစ်နဲ့မှုမွေးကျင်နေစားရမှာဖြစ်ပါတယ် Jasmine အလင်းကအကုန်ကြိုက်ဖုံးဆက်လိုက်ပါမယ်ဆက်လိုက်တော့မျောနေမယ်အဲ့တော့ဒါလေးကလည်းဈေးနှုန်းနေနဲ့9000ကျပ်ဖြစ်ပါတယ်နော် cheese အရသာ super ring ဖြစ်ပါတယ်နော်ပြီးလို့ရှိရင်ဒါကဆိုပဲစင်းလုံးဝယ်တာဘာကတာကပါယူဝါယူဝါဆာဘီဟိုဒါကတော့ဆိုပဲစင်းလုံး2000ကျန်ဝယ်တော့ဝါဆာဘီနဲ့ရတာပေါ့နော်ဒါကတော့12ထုပ်ပါတယ်သူကလည်း9000ကျပ်ပဲဖြစ်ပါတယ်9000ကျပ်နောက်ဒါကတော့ပဲစင်းလုံးဝါဆာဘီမပါတာဒီလိုတဲ့စားရတာလေးနဲ့ပဲသူကလည်း9000ကျပ်နော်အရင်မွတ်လေးနော်ဒါကတော့တောင်ကြီးပဲ9500ကျပ်နော်တောင်ကြီးပဲလိုမျိုးပဲကိုကတောင်ကြီးပဲလိုမျိုးလေစားတဲ့အရာတော့ခံစားလိုက်တော့လေအဲ့လိုမျိုးတန်းပြောလိုက်တာတောင်ကြီးပဲအရာတော့လို့ပွဲမွတ်လေးပေါ့9000ကျပ် sorry 9500ကျပ်ဒါပါကြီးဒါရင်းကြီးအရာသာအာလူကျော်နော်ဒီအားလေးရလဲတန်းတော့ထုတ်ပါတယ်9000ကျပ်နော်ထိုင်းမိတ်တွေပဲနော်ဒါကတော့အာလူကျော်ပဲဒါ original ရတာဘာမှအဆက်တွေရောအငံတွေမပါဘူးဒါ original ရတာအာလူလေး original မိုးမွေးလေးသူကြော်ထားတယ်အဲ့ဒါလည်းတန်းတော့ပါတာ9000ကျပ်နော်ရွယ်ရင်မင်းနဲ့စားစရာတွေကြီးပဲဟုတ်ကဲ့ဘာတွေလိုချင်လို့လဲဒီမှာဟိုကခေါင်းလျှော်ရည်တို့မျက်နှာသစ်ဆက်ပြားတို့ make up တို့ lip နှာခမ်းတွေလည်းရှိတယ်လေ lotion တို့နော်ဒါကတော့ဘဲဥစားငံရတာနော်စက်နှုတ်ထုတ်ပါတယ်9000ကျပ်လို့ရှင်ဒါကတော့ကင်းမိုရတာဆက်လေးနဲ့ပါမယ်ကင်းမိုရတာလေးအားလို့အထုပ်သေးစက်နှုတ်ထုတ်ပါ9000ကျပ်ဒါ barbecue ရတာနော်အာလူကျော်စက်နှုတ်ထုတ်ပါတယ် barbecue ရတာသူကလည်း9000ကျပ်ဒါလေးတော့မကုန်သေးဘူးနော်ဟုတ်ပါဘူးစားစရာတွေမကြည့်ကြဘူးဆိုရင်ညီမလေးကဒီမှာဒါမျက်နှာသစ်ဆက်ပြတယ်နော်မျက်နှာသစ်ဆက်ပြဒါ9000ကျပ်ဖြစ်ပါတယ်ဂျပန်နိုင်ငံထုတ်မျက်နှာသစ်ပဲဒါလေးဝတ်ဆက်လိုက်တာဒီကပြောလို့မှရည်သီးဖြစ်ဒါဂျပန်နိုင်ငံထုတ်မျက်နှာသစ်ဆက်ပြဖြစ်ပါတယ်Rebecca Moa Super Ring တော့ corn plus cheese တော့ wasabi single pack ဒီမှာပြီးဖုန်းနံပါတ်လေးစာလာပို့ပေးတာနော်အဲ့တော့ဒါလေးတွေကလည်း wasabi sorry wasabi ညနာ wasabi နဲ့တက်လိုက်တော့အဲ့ဒီတခါလဲလမ်းသွားမယ်အဲ့တော့ဒါကဂျပန်နိုင်ငံထုတ်မျက်နှာသစ်ဆက်ပြများဖြစ်ပါတယ်ဒီမှုကို9000ကျပ်ဖြစ်ပါတယ်ဝေတွင်အာချီနိုမိုတိုအချုံကိုရကျင်တယ်ရမှာပေါ့ရကျင် CPU လာခဲ့ပါ CPU လာလို့အစီအပြေဖုန်းနံပါတ်ထားခဲ့ပါဖုန်းပြန်ဆက်ပေးပါမယ်အာချီနိုမိုတိုအချုံကအခုချိန်မှာယူရင်2000ကျပ်နဲ့ရပါမယ်ကိုလာပိုင်းလာစမ်းအဲ့ကြရင်တော့2000 ကျပ်ဖြစ်ပါမယ်တနန်းနော်တေပိုးဆောင်ကားတွေတင်မောကားတွေကွန်တိန်နာကားတွေဝယ်ရတဲ့အခါတွေငွေကြေးဈေးတွေမြင့်မားသွားတဲ့အတွက်ကြောင့်မို့အနေငယ်ဈေးတက်ရတော့မယ်နော်သူများတွေက2800 2500ရောင်းနေတဲ့အချိန်မှာတဲ့အုံနိုင်က2000နဲ့ပဲရောင်းတယ်2500 2800နဲ့ရောင်းနေတဲ့အချိန်မှာ2000နဲ့ရောင်းတယ်အခုဒီတက်တက်လာမသိဘူးနဲ့တော့
2000အပေါ်လေးနည်းနည်းပဲရမယ်နော်2000ဖြစ်ဖြစ်3000ဖြစ်အဲ့လောက်တော့ရမယ်အဲ့လောက်နဲ့ရောက်မှာဖြစ်ပါတယ်နော်ဒီမှာလေးရကျင်တယ်ဆိုဝေးလွင်လာခဲ့ပြီနော်ဒါလေးကဆိုတော့ညီမလေးလိုချင်တယ်ဆိုရင်ဒါကမျက်နှာသစ်ဆက်ပြဂျပန်နိုင်ငံထောက်မျက်နှာသစ်ဆက်ပြဂျပန်မာလေးလိုဖြူဖွေးပြီးတန့်စင်သွားမယ်ဒါ9000ကျပ်ဖြစ်ပါတယ်ဒါကမျက်နှာသစ်ဆက်ပြ Biori ဒါမြန်မာတွေနဲ့ပို့ပြီးတော့မှအကျွမ်းတော်ဝင်ရှိတဲ့နာမည်ပေါ့နော်ဒါ Biori ဖြစ်ပါတယ်ဈေးနှုန်းက12000ကျပ်ဖြစ်ပါတယ်နော်တားပါလားနော်12000ကျပ်ဖြစ်ပါတယ်နော်သူဒါ Biori ညနေသစ်ဆက်ပြနော်12000ကျပ်အစိမ်းရောင်နော်ရိုက်လို့ရအောင်12000ကျပ်ခရဲရောင်နော်12000ကျပ်အပြာရောင်12000ကျပ်လိမ္မော်ရောင်ဘာပဲသုံးအသားလေးဖြူပြီးတော့ကြည်တင်လန်းဆန်းပြီးတော့မှမနက်အိပ်ရထားလိုက်ရှင်ကိုမျက်နှာလေးကိုကြည့်အရန်အောင်ကျက်တယ်မျက်နှာလေးတက်လိုက်ရှင်ဝေးပြီးတော့နော်ဝေးလွင်နဲ့နှစ်ထုပ်ယူမယ်တဲ့โอเคညီမလေးဖုန်းနံပါတ်ပေးတာဖုန်းနံပါတ်ကပြည့်တက်ဆက်ပေးမယ်နော် Thank you ပါありがとうございますပြီးတော့မှဒါကတော့ဒါပါပါတယ်ဒါကကိုစီတစ်စိတ်cleansing foam ပဲเนาะသူကhyaluronic ပါတာရယ် whitening ပါတာဒါမှမဟုတ်လားစီကဒါ11000ကျပ်ဖြစ်ပါတယ်เนาะဒါ11000ကျပ်ဖြစ်ပါတယ်မျက်နှာသစ်ဆက်ပြเนาะဂျပန်မာလေးလိုဖြူပွေးပြီးတော့အသားလေးဥပါမယ်เนาะဒါလေးရတယ်11000ကျပ်ဖြစ်ပါတယ်เนาะဒါလေးယူမှဆိုဒီလိုလေးရိုက်တာ11000ဒီကောင်ကဘာပါလဲ hyaluronic acid ပါတယ်เนาะအသားကိုလှပစေ acid เนาะ acid ပြောနေပေါ့เนาะဒါလေးက whitening ပါပဲเนาะဒါလေးတွေပါလေလို့ရှင်းလားနည်းနည်းတူပဲဒါလေးက11000ကျပ်ဖြစ်ပါတယ်မျက်နှာသစ်ဆက်ပြဒါလေးကဆန်ကနေပြုတ်လုပ်ထားတာမျက်နှာကိုအေးစေဖို့ဒါလေးက aloe vera เนาะ aloe ကနေလုပ်ထားတဲ့ရှားသောလက်ပတ်ကလုပ်ထားတဲ့မျက်နှာသစ်ဆက်ပြ11000နောက်ဒါလေးကကြတော့ peach ကနေလုပ်ထားတာเนาะ11000 peach အရသာလေးနဲ့မျက်နှာသိရမှာเนาะဒါလေးက yuzu ဒီဂျပန်အသီးနဲ့တင်အဲ့ဒါလောက်ထားတာဖြစ်ပါတယ်11000ကျပ်ဖြစ်ပါတယ်စံနဲ့လောက်ထားတာ11000အသီးလေးနဲ့လောက်ထားတာ11000ဂျပန်အသီးဒါကကျတော့ peach 11000နော်ဒါလေးကအေလိုရှားဆုံးလက်ပတ်လောက်တာ11000ကိုပြည့်အိုင်တော်ကြီးရေမင်္ဂလာပါတဲ့ဘယ်ကဘလို့ရောက်လာတယ်နေကောင်းလားကျမ်းပါလားတည်ရင်လို့လားတည်ရင်လို့တော့အကြံပေါ်တော့အကြံပြန်အိပ်ရန်မြတ်ခေါကဘာပြောလဲအမြဲအားပေးပါတယ်ပြတယ်အပိုတွေကရောက်လာတာမြတ်ခေါကဘာပြောလဲဒါဖာတော့လေစီမလားဒါက body lotion စုနေဝေဂျပန်ပစ္စည်းတွေရမ်းကြိုက်တယ်တဲ့အရမ်းကြိုက်တာပေါ့ကျွန်မလေးဂျပန်ကဘာပြောလေခုနိုင်တော့အရမ်းအားကြတယ်တိုင်းပြည်တွေမလားအစားအရာတိုးတက်တယ်เนาะအဲ့တော့လှတယ်တဲ့ကိုပြည့် thank you ညီလေးကျမ်းပါပါစေနောက်ပြီးဒီဥစ္စာက body make เนาะဒါ lotion ပေါ့အဓိက aroma resort เนาะဒီဥစ္စာက body lotion တွေကိုလိမ့်တဲ့လူတွေကဒီ lotion crazy တွေပေါ့ဥရု3လီလိမ့်ကြတယ်ချို့လေຫນွေလည်းမဆောင်ຫນွေလည်းအစီတပင်မြန်နဲ့လိမ့်ကြတယ် aircon ထဲမှာအောင်းနေပြီးလိမ့်ကြတယ်ပေါ့နော်အဲ့တော့ lotion တွေလိမ့်တဲ့အခါမှာတော့ lotion အသားလေးတွေဖြစ်ပြီးတော့အသားလေးတွေစိမ့်ပြီးတော့ကြည့်လိုက်လို့ရှိရင်ခေါ်မလဲ lotion လိမ့်ထားတဲ့အသားတွေမွတ်နေတာပေါ့နော်အဲ့တော့ဒီ lotion လေးကိုတင်လိုက်တာနဲ့တစ်စက်တင်လိုက်မယ်တော့ပုတ်ချလိုက်မယ်ဆိုလို့ရှိရင် lotion အသားတွေကိုစိမ့်ဝင်သွားတယ်စိတ်ဝင်သွားပြီးတော့အသားလေးမွတ်သွားတယ်ဒီလိုလုပ်တဲ့အခါမှာစီကတ်ခြင်းမရှိရဒါ lotion ကောင်းနေမှန်စီကတ်ခြင်းမရှိရအသားထဲမှာချောပြီးဝင်သွားတယ်စိတ်ပြီးဝင်သွားမယ်အနက်လေးတင်းတင်းလေးရှိမယ်เนาะအသားလေးကဣဆက်သွားမယ်အဲ့ဒါဆိုရင်ဒါ lotion ကောင်းတဲ့ထဲမှာပါမယ်ပေါ့เนาะအဲ့တော့ဒါကဂျပန်နိုင်ငံတော့အဲ့ဥနဲ့ဆိုတာပြောတယ်အချက်လက်တွေနဲ့ကိုက်နေတဲ့ lotion လေးပဲဖြစ်ပါတယ်လို့ဒါဈေးနှုန်းမလားလဲ14000ကျပ်ဖြစ်ပါတယ်เนาะဒါကတော့နှင်းစီရတာပေါ့เนาะbloom rose အရသာနှင်းစီအရသာလေးเนาะဒါလေးကကြတော့ဥနိုင်တို့ပန်းသီးနဲ့ဇီဇဝါပန်းလေးအရသာเนาะဒါလေးကစက်ထားတာဒါလေးကကြတော့အသီးနဲ့အစုံရဲ့အရသာလေးနဲ့စက်ထားခြင်းဖြစ်ပါတယ်เนาะ14000ကျပ်เนาะ14000ကျပ်ဖြစ်ပါတယ်เนาะဒီလေးရိုက်ထားပါ14000ကျပ်ကိုပါရိုက်ပါဆိုကိုကချီထားတာ14000ကျပ်เนาะအဲ့လိုဖြစ်ပါတယ်ပြီးလို့ရှိရင်
ဒါလေးကပါဒါပါဟမ်ဘလားဒါနည်းသွားတဲ့စီးလေးပါပါတယ်ဒါဂျပန်သွားတဲ့စီးလေးဖြစ်ပါတယ်ဒါ6000ကျပ်ဖြစ်ပါတယ်เนาะစာဝင်လာအဲ့လိုဖြစ်သွားဒါကမကြဘူးเนาะအဲ့ဒါဆိုလို့ရှိရင်ဒါလေးကဂျပန်သွားတဲ့စီးဖြစ်ပါတယ်သွားတဲ့စီးလို့မှန်သမျှတော့ဘာဖြစ်ရမလဲအဓိကချက်တွေကသွားကိုအတွင်းအထိကိုသွားပြောင်းစေရမယ်ပေါ့နော်အညစ်အကြေးတွေကိုကင်းစင်စေရမယ်ဂရင်းနဲ့မွေးပြန့်စေရမယ်ပြီးလို့ရှိရင်သွားများကိုခိုင်မာစေရမယ်ပေါ့နော်သွားတွေကိုတန့်ရှင်းစေရမယ်ဂရင်းနဲ့နေတင်းပြန့်စေရမယ်အညစ်အကြေးမပို့ကြနဲ့တော့အဲ့ဒီ message တွေဝင်လာဘလို့မှအဆင်မပြေဘူးလားလုံးဝဒီမှာဖုန်းကပြက်သွားတယ် okay အဲ့ဆိုရပြီအဲ့ဆိုရင်ဒါလေးတွေကတခုမလားဒါ3000ကျပ်ဖြစ်ပါတယ်ဂျပန်ဟာလေဟောကြည့်လိုက်အောင်လေမိတ်ကပ်ဒီဇိုင်းတွေမလားဒါလေးက6000ကျပ်ဖြစ်ပါတယ်ဥဆိုရင်လာတော့စောင်းနေလာတော့မယ်နော်စောင်းနေမှာဆိုရင်နှခမ်းကိုအမြဲတမ်း6တွေ့နေတဲ့လူများတော့ကိုဂျပန်နှခမ်းဒီလေးဖြစ်ပါတယ်အစီဟိုပေါ့အယောင်မထွက်တဲ့နှခမ်းဒီလေးဖြစ်ပါတယ်ဒါ6000ကျပ်ဖြစ်ပါတယ်နော်ဟိုရှိတယ်မိတ်ကပ်အမြဲတမ်းအဲ့ချင်းကြည့်တော့နေတယ်ဒါကတော့မိတ်ကပ်ဒါမိတ်ကပ်ကဒီတစ်မျိုးပဲရှိတော့မယ်နော်ဒီတစ်မျိုးပဲရှိတော့မယ်အယောင်ဟမ်ဒါဘာအတွက်လဲဒါအသားကြီး6တွေ့တဲ့သူများအတွက်ဒီမိတ်ကပ်ကနော်မိတ်ကပ်ကဘာလဲဆိုလို့ရှိရင် तू ကဒီပြအခြား foundation တွေဘာညာကွိကွာလုံးဝခံစရာမလိုဘူး foundation တွေခံစရာမလိုဘူး time တော့ on ချလိုက်ပါဖုတ်ဆိုရိုက်လိုက်ရင်ဒါ cushion foundation ဖြစ်ပါတယ် premium moist cushion foundation SPF 50+ နောက် PA က plus 3လုံးပါမှာဖြစ်ပါတယ်เนาะ UV ကာဝယ်ပြီးသားဖြစ်မယ်အဲ့တော့ဒီကောင်ဒီဒါလေးတစ်ခုလိမ့်လိုက်တာနဲ့ဖုတ်နဲ့လိမ့်လိုက်တာနဲ့မျက်နှာအသားကြီးတင်းရင်ပြောင်ပြီးတော့မှမျက်နှာလေးကိုပြင်ထားတဲ့ကဲလို့မထင်အောင်လှပနေမယ်ဂျပန်နိုင်ငံထုတ်cushion foundation ဖြစ်ပါတယ်လို့เนาะဒါလေးကအဲ့လိုလိမ့်လိုက်မယ်ဆိုလို့ရှိရင်ကောင်းပါမှာပဲလိမ့်ကိုယ့်အပြစ်သွားကန်ဒီမှာအမြန်လွယ်တကူအလှပြင်ခြင်းလို့ပဲ main ကလေးများလိမ့်ရင်လည်းလိမ့်အဲ့ဒါလေးကဂျပန်နိုင်ငံထုတ်အရန်ကိုလွယ်တဲ့မိတ်ကလေးဖြစ်ပါတယ်15000ကျပ်ဖြစ်ပါတယ်လို့နော်နောက်ဒီမှာနောက်ဂျပန်စပင်ဆိုးစေးတွေအများကြီးရှိပါတယ်ဂျပန်စပင်ဆိုးစေးတွေမှာဆိုလို့ရှိရင်လည်းအနေရောင်က number 5ကနေစပါတယ်နော်ဒါပေမဲ့ဦးနဲ့အရင်တော့ပြောခဲ့သလိုပဲဂျပန်စပင်ဆိုးစေးများဘယ်တော့ခါမှမဲတဲကြီးအမုတ်ခွက်ကိုကတ္တရာစီတုပ်ပြီးတော့ခေါင်းကိုစွတ်ထားတဲ့မျိုးမဖော်ဆက်ထားဘူးတဘာဝဆန်သောအနက်ရောင်ပဲဖြစ်ပါမယ်နော်တဘာဝဆန်သောအနက်ရောင်ဖြစ်မဲ့ဒီကောင်လေးဆိုလို့ရှိရင်လည်းအထက်မှာဒီအပြာမှုဆိုလို့ရှိရင်messenger နဲ့သတိပေးနေတာဘာလဲမသိဘူး mobile data အကုန်လုံးမလို့သတိပေးနေတာအဲ့တော့ဒါတွေအကုန်လုံးကလည်းတကယ်လို့စပင်းဆိုးစီးနဲ့ပတ်သက်လို့ဈေးတွေသိကြတယ်ဈေးအကြမ်းမြင်ဘယ်လောက်ရှိလဲအစင်းရ1800ဟိုက1000 အစင်းရ18000နော်ကျန်တဲ့ဟာတွေကအားလုံး2000ဖြစ်ပါတယ်နော်ကျန်တဲ့အနီးအဝါခဲအောင်2000ဖြစ်ပါတယ်နော်အဲ့ဒါလေးတွေသိကြရင်တော့ page ကိုလာပေးပါလို့နော်အဲ့ဒါဆိုရင်အားလုံးကိုနှုတ်ဆက်ပါတယ်အဲ့မှာတော်တော်နှိပ်ဆက်နေအနောက်ကနေ message ကတော့ကောင်းနဲ့ဝင်လာပြက်ကြပါလုံးဝ line ရမကောင်းပါဘူးဆိုတော့အဲ့တော့အားပေးနေပြီအခုချိန်ထိကြည့်ရှုပေးနေကြတယ်တယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်လို့နော် BNA တွေကင်းရှင်းကြပါစေပျော်ရွှင်ကြပါစေအဲ့တော့အစားစားတဲ့အဟာတက်ပြေသွားပြီးတော့မှ BNA ကင်းရှင်းတဲ့အစားတောက်များကိုရွေးချယ်စားတောက်နေကြပါစေမိသားစုတွေအားလုံးစိတ်ကြပါစေကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေကံမျိုးဘေးအန္တရာယ်မျိုးကျော်လာနိုင်ပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါတယ် See you bye bye